انا مساعدة كمان يعني بعمشي بيدي بعمشي الموضة بندو تنجو سوديو شي كو بوزو كو ميو بعمشيو كنو تشامسو الموضة بغي وانتو Arahanto, Namo Namo Buddhaya, Namo Buddhaya, Bhagavato, Arahanto, Namo Namo Buddhaya, Namo Buddhaya. Bhagavato Arahato Dhamma Dhammobuddhana. Binandu, Binandam yang alam di Lama. Jadi, netop nasi lagi kuning. Aung laban sedaya. Biar maden dan witi ban. Aku witi saya pilih senggu tenya kama. Nanti yang pilih saya di mana lebih ada dua sihir. Ada dua sihir kama lebih tua. Ada aku sembilan lagi dapat no. Yo ye, na ye. Taruh mana boleh. Nama siwi dah ada sihir lo. Yo mana siwi dah ada sihir. Ada sih dah memang memang berdua ada posisi dale tali rosen o naishun cira pono ada sih de ada dure papi lo ada gatu papi lo ada gak sih ada le madure cepono betul no permana dia liba go cile de kama ada ne pada bilang masih dah solo nai bandu kue sih Say, ada sih deh, sedet deh, ada sih deh, jauh ada sih deh, apa no? Udah lo, saya guru udah lo alam di bina, saya ga, sisa ko, biar nampak ni, sedet deh ga, mas ene, ni, dah jaro, ne lo ko, di ne lo itu ma, ada sih deh, di mesin sedet matulai me. Hada wirna denya sidana ega gada siwidendri menedi gara suwido. Tapa sida tana sidi kuna bathe ma siwida sura tupu bare. Adi siwida ga nabate tugura sidi pieni dedwe sidi kulebe ada shia. Nabate ni tuna tu shine tu lupide sidi kulete shine on tuan taon yubide. Esuro bia taon yubide tema pono. Adalah di balar. Balak dah sih dale, mida kama, ubah ti b, p t y di nama bono, ubah ti b, p t y, ubah le t b, ti le t b, b le t b, macam ni. Di tunggu. Kanang eh lupa. Di sisi sendiri ada lalu lalu sih deh. Tahu kisah dengan mungkin dekat benda. Benda ni kisah, poin kisah, awasan kisah, datang nak kisah, tahu nak kisah, gana kisah, tanah kisah, putar nak kisah, tanah kisah, kisah, dan nak kisah, foto kisah, sok kisah, drama kisah, video, studi kisah, subido, lalu selik ulau deh. Di macam ni dekat mungkin sih segudang mungkin ni mungkin dua lima. Aku biar ni dia ada ka, sekitar khusi, sekitar khusi, sekitar khusi ada aku biar lah. Ubu masa baru seku wenyen sek, seku wenyen sek. Kudala wibawa pihbi, angkudala wibawa pihbi. Saya nak kupu ini pihun, atau kupu pihda. Ensor di seku wenyen sek itu bahasa, ada pelawshi dalam biye, pi di biye. Abi no. Kenang eh tahun je, eri kenang eh tahun je aku nama biru kama. Kau tu nak kisah dengan macam ni lah. Sekuat ini saya lalu dali.
တဒနာကိစ္စဟုတ်ပြီနော်မမင်းနဲ့နော်ကိစ္စသင်္ကဟမှာတဒနာကိစ္စမြင်တဲ့အလုပ်ကိုလုပ်တာစကုဝိညာဉ်တွေးကောင်းတာမြင်တာရဲ့မကောင်းတာမြင်တာရဲ့ဒါဆိုအဲ့စကုဝိညာဉ်စိတ်ကအသက်ဘယ်လောက်ရှိလဲဘုဗံတိမင်းပြီးသွားပြီအဲ့စကုဝိညာဉ်ပြင်ဘာလာမှာတော့ဆိုတံပရိဆိုင်တံပရိဆိုင်ပြင်ဘာလာမှာတန်တိရဏအဲ့ဒါပဲတမန်ဒီထဲမှာစိတ်တလုံးစီတလုံးစီတလုံးစီဟုတ်ပြီနော်အခုစကုဝိညာဉ်ဆိုတဲ့စိတ်တလုံးမှာဘုဗတ်တိဘင်းဆိုပြီးတော့ခဏငယ်တော့တည်းရှိနောက်ထပ်စကုဝိညာဉ်ချုပ်သွားပြီးရင်ဘာလာမလဲတိပိတာတံပရိဆိုင်လက်ခံတဲ့စိတ်တံပရိဆိုင်ကနှစ်ပါးရှိတယ်ကုသလဝိပဲအကုသလဝိပဲစကုဝိညာဉ်ကကုသလဝိပဲကောင်းတဲ့အကြောင်းကြောင့်ရလာတဲ့ကောင်းတဲ့ကျိုးဆိုရင်တံပရိဆိုင်နဲ့ကုသလဝိပဲပဲပေါ့တံပရိဆိုင်စိတ်တစ်ပါးဖြစ်မယ်အဲတံပရိဆိုင်စိတ်လည်းပဲဦးဇင်းတို့ကအသက်ဘယ်လောက်ရှိလဲလို့မေးရင်ဘုဗတ်တိဘင်းခဏငယ်တောင်းပြရှိတာပဲဟုတ်ပြီနော်ခဏကြီးနေနေကြည့်မယ်ဆိုစကုဝိညာဉ်ခဏငယ်နေကြည့်မယ်ဆိုဘုဗတ်တိဘင်းရမယ်နော်ဦးဇင်းတို့တိတာဘုံဝင်တိတာဘုံဝင်နဲ့သွားသွားပြောတော့ခဏကြာနားမလည်မှလည်းဆိုရသေးတယ်တိတာဘုံဝင်ဆိုတာဘုံဝင်ကိုပြောတဲ့အတွက်စိတ်စကူပါစကူပါဆိုတော့ကဒီတာပွင့်တလုံးတည်းမဟုတ်ဘူးလေတပါးစီတပါးစီတပါးစီဟာဒီတာပွင့်ဖြစ်တာပဲပေါ့တော်တော်တူမှမတူတာနော်အခုစကူဝင်ရင်ဒါနံပါတ်ကိုပြောတာအဲ့တော့ဘယ်နံပဲဖြစ်ဖြစ်စိတ်89ပါးထဲမှာပရမအဆုံးဦးဇင်းတို့စိတ်ဝင်တဲ့အခါမှာလောဘုံစိတ်ရှိပါလောဘုံစိတ်ရှိမှပရမအဆုံးဟာစိတ်ပါဒိဋ္ဌိရှင်သူများမခိုင်းဆိုတဲ့စိတ်ပေါ့เนาะဒီစိတ်ကလည်းပဲဥပ္ပတ္တိပင်ဖြစ်ဒီပြဲဆိုပြီးတော့ခဏငယ်သုံးချက်ရှိနောက်ဆုံးစိတ်ကတော့အရတ္တဖို့ဟုတ်ပြီเนาะလောကုတ္တရာစိတ်ရှင်းပါမှာနောက်ဆုံးကအရတ္တဖို့အရတ္တဖို့စိတ်လည်းပဲဥပ္ပတ္တိပင်ကိုပြန်ချမ်းသာမှုလုံးဝမရှိဘူးခဏငယ်သုံးချက်သုံးချက်ပဲရှိတယ်ဒါကနန္တရားကိုပြောတာ။ဟုတ်ပြီနော်။ဒါဆိုနန်ရဲ့အသက်ကဥပ္ပတိဘိဆိုပြီးတော့သုံးချက်တည်းရှိတယ်။ယောကရောဘလောက်ရှိတယ်လဲ။ဘလောက်ရှိတယ်လဲ။နန်ကဖြေဖို့၊ယောကမြင်ဖို့ခုနကစကုဝိညာဉ်ဆိုတဲ့စိတ်ဖြစ်ခဲ့တယ်။မြင်ပြီလားဆိုတော့မမြင်သေးဘူး။မြင်ဖို့တွေနောက်ထပ်ဖြစ်စဉ်တွေဖြစ်အောင်ပြောပြောမလဲအနန္တတတိနဲ့ပေါ့နော်ကျေစုထပ်ပြုရသေးတယ်ရုပ်ကလည်း28ပါးရှိတယ်ဘုဒ္ဓရအနေနဲ့ကြိုတင်ပြီးသိထားပေါ့နော်ဝီတိဝီတိမဟုတ်ပြီးရင်ရုပ်ကသင်ရမှာပဲရုပ်က28ပါးရှိတယ်ရုပ်28အဲ့ဒီ28ပါးစလုံးကအသက်မတူဘူးဗျာဝိညာဉ်ရုံ2ပါးနဲ့လက္ခဏာ4ပါးဆိုတာအသက်မတူတဲ့ချက်ကိုတော့ထုတ်ပြမှာဒါဆိုဥစ္စံတို့ယုံ28ပါးလေးကိုအကျဉ်းစားသိထားဖို့လိုတာပေါ့နော်တေမဟာဘော4ပါးမဟာဘော4ပါးအတိပိသားပဲပထဝီအာဘောတေဇောဝါယပြီးတော့နေပဒဒါယောမာပါစကုသောတာကာနာစေဝါကာယပဒရာယောမာပါအဲ့ဒီပဒရာကအတွင်းဒီအပြင်နဲ့ချိန်ဖို့လိုတယ်အဲ့ဒါကြတော့ကောစာယောခေါ်တယ်နံပါတ်3ကောစရာယောသွားခုနှစ်ပါးခုနှစ်ပါးမှာကျုပ်ကိုပြန်ပောင်းရင်ပေါ့နော်ဒီခုနှစ်ပိုင်းရပို့နေတဲ့တည်းတကယ်ကရူပါယုံသန္တာယုံကန္တာယုံရာသာယုံလေးခုရသွားပြီဟောထပ်ပါယုံဆိုတဲ့အာယုံကတပါးတည်းဆိုပေမဲ့ယုတ်ကသုံးခုဖြစ်နေတယ်ပထဝီတေဇောဝါယုံဟောပြီနော်အာယုံနဲ့ပြောမယ်ဆိုရင်တော့၅ပါးပေါ့ယုံနဲ့ပြောမယ်ဆိုရင်တော့ခုနှစ်ခုဒါအာယုံကိုပြောတာတာဒွာရတာကအာယုံဟုတ်ပြီနော်ဒါရုပ်တွေပဲပြီးရင်နံပါတ်၄မျက်စိနားနှာခေါင်းရှိတဲ့ဆိုတဲ့အရာကြီးကတစ်တုံးလာ
تبين لا بيزا كلا بحو بابور او جا بيما انا جا بابا شو نبا اري بابا يو يو جا بيما شيري سوريا ديني دالا شيني دالا شيني دا شين بوزن بالو لي هريا نون دالو لي كيرو هريا هوبي ها ديا လုံးသားလိုတယ်ခရီးယာရုပ်တယ်ပါလုံးသားကမသာတည်သွားတဲ့အကောင်မှာလည်းလုံးသားရှိတာပဲလေဒါကြောင့်ရှင်နေဖို့လိုတယ်နံပါတ်6ဒါကဇီဝီတာတာဝပြောမှာအားရုပ်တယ်ဟုတ်ပြီနော်ဇီဝီတာအသက်ရှင်ဖို့ဆိုရင်ဘာလို့လဲပေါ့โอมอาพารา싸ไปอ่ะดิไม่ซ้ายไปมาไม่ยอมไม่ซ้ายไปหนีจีอัตถ์ရှင်ผู้ด้วย싸ไปอ่ะเนาะด่าก็รอยกอสิทธิ์ดิขอเลยด่าขันธ์เนี่ยลงมากินลูกไม่อ่ะเดยกอสิทธิ์ดิปอเนาะดียกก็หมีพี่တော့ผิดแต่ยกฤทธิ์ดิดิอะล่ะจ้ะยกอตู้ลูกขอเลยနံပါတ်၈ပရိသေဒါယောသူကတော့ဒီမှာပရိသေဒါဆိုတာအာကာသ space ကိုပြောတာဥစ္စာတော့လင်္ကာကျောင်းမှာကြည်လာဂျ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 ာဆိုဖြစ်နေတာအဲ့လိုအကြာအကြာအကြာလေးဖြစ်နေတာဒါဟုတ်ပါဘူးပရိသေဒါလို့ခေါ်တယ်လက်မှာပဲရှိတာဆိုမဟုတ်ဘူးနှာခေါင်းမှာလည်းရှိတာပဲအပေါင်းအကြာကိုပရိသေဒါလို့ခေါ်တယ်အပေါင်းကြာမူရင်းဖြစ်လာတာအဘိဓာကာနာပတာရယုတ်ကိုအကြောင်းပြုပြီးမှဖြစ်လာတဲ့ယုတ်ပြီးတော့ဥစ္စာပါဇက်ဒါဇင်ဝပတာရလေပါဇက်ဆိုတာပိတ်နေလို့မှမပြပဲနဲ့ပိတ်နေအရသာဘယ်လိုသွားသိမှာတော့ပွင့်မှာအဲ့ဒါမူရင်းကပါဇက်အဲ့ပါဇက်အထက်နဲ့အောက်ကိုအကြောင်းပြုတာအဲမှာဟာနေတာ gap ဖြစ်နေတာအဲ့ဒါပါခေါ်ပြစ်စရာယုတ်ကောဒါယုတ်တူပေါ့နော်ပြီးတော့နံပါတ်6သူကြတော့ဝိညာဉ်ယုတ်လို့ခေါ်တယ်ဝိညာဉ်ယုတ်ကနံပါတ်ဝိညာဉ်ကကာယဝိညာဉ်ဝေစုဝိညာဉ်နှုတ်နဲ့သိစေတဲ့အကြောင်းတရားပြီးတော့ယုံနဲ့သိစေတဲ့အကြောင်းတရားနှုတ်နဲ့ဆိုတာဟေ့သွားမယ်ဟေ့လာမယ်ဟေ့စားမယ်ဟေ့တောင်းမယ်ဟေ့အတန်ကြားတာနဲ့တည်တယ်။ဒါပေမဲ့ပါဇက်မရှိဘဲနဲ့ဦးဇင်းတို့အတန်ဘလို့ထုတ်လို့ရမှာတော့ပါဇက်ကိုမှီပြီးမှအတန်ထွက်တာမလို့သူကရုပ်အတုပြီးတော့ကာယဝိညာဉ်တဲ့ကိုနဲ့သိစေတာကိုနဲ့သိစေဆိုဒီမှာလေပတာရမှာကြည့်ပါလားကာယပတာရရှိပြီလားဒီကာယပတာရအကြောင်းပြုပြီးမှဦးဇင်းတို့လက်ချေနဲ့စင်ပြေတဲ့အပြေကိုလောက်ပြတာအဲ့ဒါဥပမာဝိညာဉ်လို့ခေါ်တယ်ဒါလည်းကျုပ်ပဲအာယောစေမောယောတုဝိညာဉ်နှစ်ပါးပြီးတော့နံပါတ်30ဝိကာရဝိကာရမူရင်းကတော့ဥစ္စာပြောရင်တော့ဝိကာရယုံ၅ပါးလို့ပြောတာတွေးလိုက်မယ်တမခုဒီနေ့မှာ၃ပါးပဲပြောမယ်အာရှင်မြတ်ဘာဖြစ်လို့၃ပါးပြောတာ၅ပါးပြောပါလား၅ပါးဆိုရင်ဝိညာဉ်ယုံ၂ပါးနဲ့ထပ်ပေါင်းလိုက်ဝိကာရယုံပြောင်းလဲတတ်တယ်ဟုတ်တယ်လေကာယဝိညာဉ်ဝေစေဝိညာဉ်နဲ့ပြောင်းလဲတတ်တယ်တော့လௌဒာမုဒုဒာကမညတာသုံးပါလௌဒာဆိုပေါ်ပါတာမုဒုဒာဆိုတာလူညံ့တာကမညတာဆိုတာကစိတ်သွားတိုင်းကိုပါတာကိုပြောတာအသက်တွေကြီးလာတဲ့အခါမှာပေါ်ပါမှုရှိတော့ပျော်ပျော်မှုမရှိတော့ဘူးစိတ်သွားတိုင်းကိုမပါတော့အဲ့ဒါရာရုပ်တွေဒါမဲ့ရုပ်စိတ်မဟုတ်ရုပ်တုဘာဖြစ်လို့ရုပ်တုခေါ်တာလဲဒီခန္ဓာကိုအကြောင်းပြုမှဖြစ်တဲ့ရုပ်မို့လို့ဝိကာရယသုံးပါပြီးတော့နောက်ထပ်လာမယ်၁၁တို့တော့လက္ခဏာယ၄ပါလက္ခဏာယ၄ပါကတော့ယုတ်ရဲ့မွေးဖွားလာတာအိုမင်းလာတာသေသွားတာအာရှင်မြတ်သုံးပါတယ်မဟုတ်လားမွေးလာတာအိုလာတာဒီလားသုံးပါတယ်တကယ်တကယ်ယုံမှကြတော့မဟုတ်ဥပါစေယသန္တတိဇရတာလိစတာတဲ့သူကဒီလေးပါးမှာဥပါစ
تندي سرادا ليسادا وباسيا سورا ساتين تبولا تندي سوا سلتي داني ساتين تبولي سلتي داما سرادا هونوانا دي ساتين تبولي بيطواي هونوانا سوبر ماشيما هوبو تجمو تينكو جازوا ساتين تبولي تمام နောက်တစ်ခုကြတော့ဇရာနောက်တစ်ခုကမရဏ။ဩဇာတိလို့ပြောတဲ့အခါမှာနှစ်ခုစတင်ဖြစ်တာရယ်ဆက်လက်ဖြစ်နေတာရယ်ပေါ့နော်။ယုတ်လေးမျိုး။အဲ့ဒါကိုလက်နောက်လေးပါလို့ခေါ်တယ်။အောင်စုစွာယုတ်23ရှိပါရှိတယ်။ရှင်မြတ်ကြီးရောပေါင်းကြည့်တာ28ပါးမကဘူးလို့ပြောလိုက်။မပေါ်နေတယ်။ဟုတ်ပြီနော်။အဲ့ဒီယုတ်တွေဟာအသက်ရှိတယ်။အသက်ရှင်နေတယ်အသက်မရှင်ကတည်တုံးဖြစ်ပါတယ်အသက်ရှင်နေလို့ဦးဇင်းတို့သရဝါလို့ခေါ်လို့ရတာလူလည်းသရဝါပဲခွေးလည်းသရဝါပဲဘာဖြစ်လို့သရဝါခေါ်တာလဲအာယုံမှာတက်မဲ့တက်တဲ့စိတ်တွေရှိတယ်ဟာရှင်မြတ်သားရှင်ယန္တာဖြစ်သွားရင်သရဝါလို့ခေါ်လို့မရဘူးလားယန္တာဖြစ်ပေမဲ့ဖြစ်ဖြစ်ယန္တာမဖြစ်ခင်သူသည်ဆွလန်းမှုကိုမဆုံးနိုင်ခဲ့သေးဘူးယန္တာဖြစ်မှသူကဆုံးထုံးတာမဟုတ်ဘူးအရင်ကဆွလန်းမှုမကင်းခဲ့တဲ့ပုံပုံမလို့သူကလည်းသရဝါလို့ခေါ်တယ်အရင်ကလည်းသရဝါပဲနော်ဒါပေမဲ့ဥစ္စာဘုမာတွေကတော့သရဝါကြီးလို့ပြောပြီးဆိုရင်တိရစ္ဆာန်လို့လှန်လှန်မြင်တာမျိုးမဟုတ်ဘူးနော်ဗုဒ္ဓဝါဒမှာဗုဒ္ဓရဲ့သုံးတဲ့ထမ်းကြည့်မယ်ဆိုရင်သရဝါလို့ဒိတ်ခေါ်တာလေတခြားပြောတာမဟုတ်ဘူးအာယုံကိုတတ်မဲ့တတ်တဲ့အကောင်ကြီးပဲပြောအောင်ပေါ့နော်အဲ့တော့သရဝါလို့ခေါ်တယ်ဥစ္စာနဲ့ပါတယ်ခွေးလည်းပါတယ် trace အကုန်ပါတာပေါ့နော်အကြံသိမနာနဲ့ပေါ့ဟုတ်ပြီနော်အဲ့ဆိုစလို့ခုကြည့်ကြည့်ရုပ်တွေနဲ့ပတ်သက်ပြီးအသက်ရှိနေဖို့လိုတယ်အသက်မရှိရင်ဒါရုပ်လိုပြောလို့အစင်မပြေတော့ဘူးဟုတ်ပြီနော်ဒါရုပ်28ပါးရှိတယ်အဲ့ဒီရုပ်28ပါးရဲ့အသက်ကိုပြန်ကြည့်တဲ့အခါမှာရုပ်တစ်ပါးစီတစ်ပါးစီမှာအသက်ကရှိတာမှန်ပေမဲ့လို့ရုပ်တိုင်းဟာအသက်မတူဘူးတဲ့ဥစဉ်တို့တနေ့ကသင်ခဲ့တယ်မလားဥပန်းထီပင်ဥပစကတေထီက49ပင်ကတေစုစုပေါင်း51ဆိုတာလေဟုတ်ပြီနော်ကြည့်အောင်တိဒဘဝင်ဝင်ကဆလနာဝင်ကိုပိစေတာပစ္စရာဝေဇံသကုဝိညာဉ်တံတိဆိုင်ဟောတံတိဆိုင်တန်ဒီရနာဘုထောစောတေနေတော်လေအာချောင်းဟောပြီးတော့ဒါရယဒါရယဒါတွေကစိတ်တွေနော်စိတ်တွေစိတ်တွေကိစ္စတင်ကမမေးနဲ့နော်စိတ်တွေရဲ့ထုံးစံခုနပြောခဲ့ပြီသားစိတ်တိုင်းစိတ်တိုင်းဟာဘယ်စိတ်ပဲဖြစ်ဖြစ်ဥပ္ပတိပင်၃ခုပဲအခုပထမဆုံးတိဒဘဝဟုတ်ပြီနော်တေနေတော့ဥပ္ပတိပင်ကောပြောက်ပြီဒီတိုင်းပဲဘဝင်ကဆလနာသူလည်းဥပ္ပတိပင်နောက်ထပ်လာမယ်ဘဝင်ကိုပစ်စေတာသူလည်းဥပ္ပတိပင်ပြီးရင်ပင်စတော်တာဝေဇံပင်စတော်ဝေဇံစိတ်နော်အာဟေကရိယာစိတ်နော်တလုံးတည်းခဏကြည့်နေနဲ့ကြည့်မယ်ဆိုရင်ပင်စတော်တာဝေဇံခဏနဲ့ကြည့်မယ်ဥပ္ပတိပင်မမေ့နဲ့တော့တော့ထလာပြီးသကုဝိညာဉ်ခုနပြောခဲ့တဲ့သကုဝိညာဉ်စိတ်တပါးတည်းပဲတလုံးတည်းပဲအသက်နဲ့ကြည့်မယ်ဆိုရင်ဥပ္ပတိပင်တံတွေဆိုင်တံဒီနာဝုထောဇော9ချိန်တရာယောနှစ်ချိန်ကြိုက်တဲ့အလုံးကိုကြည်လာသူတို့မှာအသက်ရှင်သန်မှုသည်3ချက်3ချက်3ချက်ပဲရှိတယ်ဥပ္ပတချက်ကြည့်တဲ့ချက်ပင်တဲ့ချက်ဟုတ်ပြီနော်အခုနောက်ဆုံးဒုတိယဒရာပေါ်တာပေါ့နော်ဥပ္ပတိပင်ဥပ္ပတိပင်ဒါကတလုံးစီတလုံးစီသည်နံတဲ့သူကဖြစ်ဖို့အတွက်တည်ရှိနေတာရုပ်ကိုကြည့်မယ်ရုပ်မှာလည်းဥပ္ပတိပင်ဆိုတာရှိတယ်ရုပ်ကြတော့တိဒဘုံရဲ့
ထီကနေပြီးတော့ဒုရဒုရယဒါယုံရဲ့ထီရထီပဲဒါကနံတစ်လုံးစီတစ်လုံးစီပြောတာเนาะအခုကရုပ်ကိုပြောတာရုပ်ပြောတဲ့ကမှာဒီမှာတိတ္တဘုံရဲ့ဥပတ်ကရုပ်ဤဥပတ်တိတ္တဘုံရဲ့ထီမှရဒုရယဒါယုံရဲ့ထီကရုပ်ဤထီဒါကရုပ်ဒီတော့ဒုတိယတော်ရဲ့ပင်ဟာယောဤပင်ပေါ့နော်။ပါလို့ပဲတော့။ဥပတ်ထိပင်ပဲစကားအနေနဲ့ပြောရင်ဥပတ်ထိပင်ပဲပေါ့။ဒါပေမဲ့အသက်အနေနဲ့ကြည့်တဲ့အခါမှာထိက50နဲ့ဦးချက်ရှိတယ်။ဥပတ်က10ပင်က10ပေါင်းလိုက်50နဲ့10အဲ့ဒါမြင်တာအာယုန်တစ်ခုမြင်ဖို့အတွက်သမဟုတ်မျက်စိမှာထင်ဖို့အတွက်မြင်တယ်ဆိုထင်တာပြောတာပဲထင်ဖို့အတွက်သူ့ရဲ့တက်တန်းဟာ50နဲ့တစ်ချက်ရှိတယ်။ဟုတ်ပြီနော်။စပစ်တာကဘူဘတ်တီတာကထီချုပ်သွားတာကဘင်းဖြီတီပြဲဒါကနန်းစကားကိုပြောတာ။ကျုပ်မှလည်းဖြစ်တီပြဲဒါပေမဲ့တီတာအကြိုက်မလို့ဖြီဒီပြတရားကြာ40နဲ့ပို့ချက်အားလုံးလိုက်ပေါင်းကြည့်ဒါစိတ်ရဲ့ဖြစ်စဉ်ရာ18ချက်ဖြစ်သွားတယ်အဲ့ဒီ18ချက်ပြည့်မှာရုပ်ရဲ့အသက်ဟာပြည့်တာဒါမှနာမကြည့်လိုက်တစ်လုံးစီတစ်လုံးစီမှာဥပတ်ဒီပဲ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 အများကြီးမှာအများကြီးရုပ်မှာကြတော့ဥပတ်ဒီပဲဟုတ်ပြီနော်အဲ့ဒီယောက်ကလည်းမတူတဲ့ချက်ကတွေ့ထတာရှိတယ်ဝိညာဉ်ယောက်ရဲ့အသက်နဲ့တခြားယောက်အသက်မတူသလိုဝိကာရယောက်အသက်နဲ့တခြားယောက်အသက်လည်းမတူဘူးခုနကဦးဇင်းတို့ဂျုံ28ပါးကိုရည်ပြခဲ့တဲ့ချက်မှပေါ့နော်ဝိညာဉ်2ပါးဆိုတာပါလိမ့်မယ်ဝိကာရ4ပါးဆိုတာပါလိမ့်မယ်ဟုတ်ပြီနော်အခုကဘယ်ယောက်ကိုဦးဇင်းတို့ပြောမှန်းမသိသေးဘူးပဲထားလိုက်ဝိညာဉ်နှစ်ပါးနဲ့ဝိကာရ၄ပါးကိုပြောရင်ဘယ်ရုပ်ကိုပြောလို့ဆိုပေါ်လာလိမ့်မယ်။ဟုတ်ပြီနော်။ဝိညာဉ်နှစ်ပါးဝိကာရ၄ပါးအဲဒါစုပေါင်း6ပါး။အဲဒီ6ပါးရဲ့အသက်ကတစ်မျိုး၊ကျန်တဲ့ရုပ်22ပါးရဲ့အသက်ကတစ်မျိုး။အခုပြောတဲ့ဥပတ်တတီ40ကိုဘင်တဟာပထဝီဆိုတဲ့ရုပ်တစ်ခုရဲ့အသက်လည်းဖြစ်ကောင်းဖြစ်နိုင်တယ်။ရုပ်တစ်ခုရဲ့အသက်ပဲ။ဥပမာပထဝီပေါ့ပထဝီဒီပထဝီဆိုတဲ့ရုပ်တစ်ခုမှာတက်တောက်ကြည့်လိုက်မယ်ဆိုရင်50နဲ့တစ်ချက်ရှိဥပန်ဒီဘင်းဥပက1ခြေက40ကိုဘင်းက1စုစုပေါင်း50နဲ့တစ်ချက်ရှိတယ်အခုဦးစိုးကဝိညာဉ်ရပြောမယ်ဝိညာဉ်ယုံနှစ်ပါးရှိတယ်ဝိညာဉ်နှစ်ပါးဝိညာဉ်နှစ်ပါးကာယဝိညာဉ်ဝစီဝိညာဉ်ကာယဝိညာဉ်ဆိုတာကိုယ်နဲ့သိစေတာဝစီဝိညာဉ်ဆိုတာကစကားနဲ့သိစေတာဒီနမှာခန္ဓာမှာနှစ်ခုပဲသုံးပါတယ်။ကိုယ်နဲ့သိစေတာနဲ့နှုတ်နဲ့သိစေတာဒါပဲလေ။ဟုတ်ပြီနော်။အဲဆိုတော့ကာယဝိညာဉ်ဝစီဝိညာဉ်ဟာရုပ်တွေနော်နာမ်တွေမဟုတ်ဘူးရုပ်တွေ။ခုနကလိုပဲကာယဝိညာဉ်အခုဦးဇင်းတို့လည်းနဲ့အေးဒီလိုတော့ပြရင်ရောတက်တန်းက40နဲ့ဟော50နဲ့တစ်ချက်ရှိသလားလို့မေးရင်မဟုတ်ဘူးကာယဝိညာဉ်ဝေစီဝိညာဉ်တိတဲ့စိတ်ကြောင့်ဖြစ်တာတဲ့သူတို့နှစ်ခုကစိတ်ကြောင့်ဖြစ်သောရုပ်ဒါအဖြေပဲဒီရုပ်နှစ်ခုကစိတ်ကြောင့်ဖြစ်တာမှန်တာပေါ့ဦးဇင်းတို့စကားပြောခြင်းစိတ်မရှိဘဲနဲ့ဘလို့တွေစကားပြောမှာတော့ဗျာပြောခြင်းစရှိမှာစကားပြောတာအလုပ်လက်ဒီတိုင်းပဲလုပ်ခြင်းစရှိမှာလုပ်တာဘယ်
ပြောချင်စင်မရှိဘူးနဲ့မပြောဘူးစိတ်တော့ပြောခိုင်းမပြောဘူးရှိတယ်တချို့စိတ်ကောက်နေတဲ့အခါမျိုးစိတ်ဆိုးနေတဲ့အခါမျိုးစိတ်တက်ကြနေတဲ့အခါမျိုးကိုကနေတော့လေသူ့ကိုလိုက်စားတာမပြောဘူးဘာဖြစ်လို့ပြောချင်စိတ်မရှိတော့ဒီတိုင်းပဲသူ့ကိုလေလောက်ခိုင်းတာမလုပ်ဘူးအခုခေပြောနေမလားအောင့်တက်လိုက်မပြောဘူးဆိုတာအောင့်တက်လိုက်မလုပ်ဘူးဆိုတာမျိုးအတန်းတန်သိခံမယ်မပြောဘူးမလုပ်ဘူးဆိုတာရှိတာပေါ့ဘာဖြစ်လို့စိတ်ထဲမှာလုပ်ခြင်းစိတ်ပြောခြင်းစိတ်မရှိဘူးအဲဆိုရင်ကာယဝိညာဉ်ဖြစ်ဖြစ်ဝေစီဝိညာဉ်ဖြစ်ဘာကြောင့်ဖြစ်တာလဲစိတ်ကြောင့်ဖြစ်တာသူတို့အသက်ကတည်းကမျိုးစိတ်ကြောင့်ဖြစ်တယ်ဆိုစိတ်နဲ့တူတူပေါ့အသက်ကတူတူပဲစိတ်ကြောင့်ဖြစ်တဲ့ဆိုရင်စိတ်နဲ့အသက်တူတူပဲဘာမှကွဲပြားခြားနားမှုမရှိဘူးဒါဆိုရင်ကာယဝိညာဉ်လည်းပဲဥပ္ပတ္တိပင်သုံးချက်တည်းရှိတယ်ဟုတ်ပြီနော်ကာယဝိညာဉ်မှာလည်းပဲဥပ္ပတ္တိပင်ဥပ္ပကတိတိလည်းတိပင်လည်းတိဟာရှင်ဗျာခုနကရုပ်သက်ကိုပြောတဲ့အခါမှာအထိက49ဆိုဘလို့ပြီးဒီကတစ်ချက်တည်းဖြစ်နေတာတော့မယ်ကြောင်းပြစိတ်ကြောင့်ဖြစ်တဲ့ယုံမှုလို့ကာယဝိညာဉ်လည်းပဲဥပ္ပတ္တိပင်ခဏငယ်သုံးချက်ပဲရှိတာဝေစီဝိညာဉ်လည်းပဲဥပ္ပတ္တိပင်ခဏငယ်သုံးချက်ရှိတယ်။ဘာဖြစ်လို့ယုံချင်းတူပါရင်အသက်မတူတာလဲဒီယုံတွေကစိတ်ကိုမှီပြီးမှဖြစ်တာဒါကြောင့်မို့စိတ်နဲ့အသက်တူတူပဲစိတ်ကဥပ္ပတ္တိပင်ခဏငယ်သုံးချက်ရှိတယ်လို့ပဲကာယဝိညာဉ်ဆိုတဲ့ရုပ်လည်းပဲဥပ္ပတ္တိပင်ဆိုပြီးတော့ခဏငယ်သုံးချက်ရှိတယ်တဲ့အခုဦးဇင်းတို့စကားပြောတဲ့အခါမှာအတန်လေးတွေရှိတယ်အာပန်လေးတွေရှိတယ်စကားတစ်လုံးစီအာဆိုတဲ့အတန်ကိုဦးဇင်းပြောလိုက်တယ်အဲ့အတန်ရဲ့အသက်ကဥပ္ပတ္တိပင်ပဲဦးဇင်းတို့ခါမှမတွေးမိတဲ့ဟာတွေပေါ့နော်ဆိုပါစို့ခုဒီမှာရေးထားတဲ့စကားလုံးဝေစီဝိညာဉ်ဥစ္စာအတန်းထွက်လိုက်တယ်ဝါစီဝိညာဉ်ဝါဆိုတဲ့စကားလုံးကိုဥစ္စာအတန်းထွက်လိုက်တဲ့အခါမှာသူ့အသက်ကဥပ္ပတ္တိပင်သုံးလုံးတယ်ခဏငယ်သုံးချက်သူပြောက်သွားပြီးဘာပေါ်လာမလဲစီနောက်ဥစ္စာပြောတာမြန်တယ်လေမြန်မှာပေါ့စိတ်မြန်ရင်စကားမြန်တာပဲကလားကြည့်ပါလားရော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 ကိုဘလို့မှလည်းမပြောနိုင်ဘူးဘုရားတို့ဒိုးအတိုင်းရင်သားတွေဗမာတွေလောက်မမြန်ဘူးဒိုးတွေကနှိမ့်နှိမ့်ပဲပြောတတ်တာတချို့လူမျိုးရှိတယ်စကားပြောသိမြန်တာစိတ်မြန်တယ်လို့စကားလည်းမြန်တယ်ဘာဖြစ်လို့အခုကြည့်လို့ဘယ်လိုကြည့်ဘယ်လိုမြန်မြန်တယ်လို့နေ့လဲဝါစီဝိညာဉ်တူတူပဲအသက်ကစိတ်နဲ့ရုပ်အသက်တူတူဟာကာယဝိညာဉ်ဝေစီဝိညာဉ်ပဲနှစ်ခုပဲရှိတယ်မှန်တယ်လေဦးဇင်းတို့ပြောထွက်လိုက်တဲ့စကားမှန်တယ်ဗျစိတ်ကားဖြစ်တဲ့အတိုင်းစကားအကုန်လည်းပြောရတာဟုတ်ဗျဘယ်နှလုံးပြောမလဲအဲ့ပြောသလားဆိုပါစကားကြီးကွယ်တယ်ဦးဇင်းတို့အသက်ဘယ်နှခါအောက်ပြီးဆိုမလဲမြန်မြန်လို့နှိမ့်နေလို့အဲ့စိတ်ပုံမှန်မှုတည်လို့ဖြစ်တာအတန်လိုက်တယ်ကားကြီးကွယ်ကွယ်ကွယ်ဟာစိတ်ကားရုတ်ချင်တဲ့အတိုင်းအတန်ကလိုက်ထွက်ရတာဟုတ်အဲ့ကြောင့်စိတ်နဲ့ရုတ်ကအသက်တူတူပဲတခြားစိတ်တွေမဟုတ်ဘူးเนาะတခြားရုပ်တွေမဟုတ်ဘူးဝိညာဉ်ရုပ်နှစ်ပါးဒါဆိုခုနပြောသလို50နဲ့တစ်ချက်တော့မဟုတ်ဘူးเนาะကြားမယ်เนาะကာယဝိညာဉ်လည်း3ချက်ဝေစီဝိညာဉ်လည်း3ချက်ခုနပြောခဲ့တဲ့ရုပ်မှာကြတော့နေတာမဟုတ်ဘူးတန်းစီယူဒါကရူပယုံကိုမြင်တဲ့အချိန်မှာဖြစ်တဲ့စိတ်တွေဟုတ်ပြီเนาะနောက်ထပ်လာမယ်။ဘာရှိသည်လဲဆိုရင်လက္ခဏာယုံ။လက္ခဏာယုံ၄ပါးရှိတယ်။ဥပါစယတတ္တိစရတာနိစ္စတာဆိုပြီးတော့ယုတ်တစ်ခုရဲ့သဘာဝလေးမျိုးရှိတယ်ဥပါစေယစဖြစ်တာတန်တတိစဖြစ်တာစရတာဟောင်းလွှမ်းသွားတာအနိစ္စတာကကြောက်သွားတာပစ္စည်းတစ်ခုပဲကြည်လိုက်အခုဒီမှာဒီပစ္စည်းလေးပေါ့စားထွင်တယ်ဒါဥပါစေယ
ဒါမဲ့ချက်ချင်းရုပ်ပေါ်လာတာမဟုတ်ဘူးတန်တတိကြည်ပေးနေရအခုဆုံးစ300တော့ကြာပါပြီစရတာတကယ်မပြည့်စုံလဲမသိဘူးပေါ့နော်ဒါအနိစ္စတာရုပ်တစ်ခုရဲ့သဘာဝအဲ့ဒါလက္ခဏာ4ပါလက္ခဏာ4ပါမှာကြတော့သူအသက်မတူပြန်ဘူးဥပါစရာပန္တတိအဲ့ဒီရုပ်တစ်ခုကအသက်တစ်ခုတော်တော်ထူးထူးဆန်းဆန်းရုပ်တွေကလေသူကြတော့ဘူးဘာသူချက်စရနာဟောင်းနေကြာကြီးအောက်တာပေါ့ဒီမှာခုထိဟောင်းနေတာပြောတာခုထိမပြည့်ရသေးဘူးအကြာကြီးပဲလေဒါကြောင့်စရတာကစရနာကဒီသူကြတော့49အနေစတာကသင်သူကအားလုံးမှာစနေတချက်ရှိတယ်ရုပ်တွေကိုနည်းနည်းလေးရှင်းကြည့်အောင်ခုနပြောခဲ့တဲ့ပထဝီဟုတ်ပြီနော်ပထဝီသူမှလည်းဘူပန်ထီမင်းဆိုတာရှိဘူပန်က1ထီက49ဘင်းက1ပထဝီဆိုတဲ့ရုပ်တစ်ခုထဲမှာအသက်က50တချက်ရှိတယ်။ဟုတ်ပြီနော်။အခုဥပါစရာလည်းရုပ်တစ်ခု။တန်တတိလည်းရုပ်တစ်ခု။ဇရတာလည်းရုပ်တစ်ခု။အနေစတာလည်းရုပ်တစ်ခု။ရုပ်လေးခုပေါင်းမှ50တချက်ပဲရှိသေးတာ။အပြည့်လို့လေဥပါစရာတန်တတိကဥပတချက်ပဲရှိတယ်။ဇရတာက49ချက်။အနေစတာကတစ်ချက်။ရုပ်လေးခုပေါင်းမှ50တချက်ပြည်တာ။ပထဝီရုပ်တစ်ခုထဲမှာ52တချက်ရှိတယ်။ရုပ်တွေမတူတာ။နောက်ထပ်လာမယ်။ဝေစီဝေညံကြည့်လိုက်။ဝေစီဝေညံ။သူလည်းရုပ်တစ်ခုထဲပဲနော်။ရုပ်တစ်ခုထဲ။သူရဲ့အသက်ကအောစရာ။ဘူဘန်ထီဘင်တေတေတေ၃ချက်ပဲရှိတယ်။ဘိုင်ရုံရှုပ်ရှက်ခန့်တာပဲဒီမှာ50ဒီမှာ50ရင်းညီမလေး50တဲ့ဖျက်မှာပေါ့မဟုတ်ဘူးကာယဝိညာဉ်ဝေစီဝိညာဉ်ကစိတ်ကြောင့်ဖြစ်တဲ့အတွက်စိတ်ကပြတ်သွားတာနဲ့စကားရပ်သွားတာပဲပြောမှာပေါ့ညီတာထွက်နေဘလို့မှာဒါအကုသံပဲလေဒါကိုယ်စီရထွက်တာမဟုတ်ဘူးကိုယ်ကပြုတ်ပြီးသွားပြီဘုဆုနဲ့စိတ်ကဖြစ်တာနဲ့စကားပြုတ်ပြီးသွားပြီတောက်သွားပြီချက်ချင်းပြောက်တာအခုစကားပြောတာတော်တော်ညံ့တယ်စကားလုံးတွေအများကြီးပဲအဲ့စကလုံးတွေကပျောက်သွားတာကြာပြီစိတ်နဲ့တူတူဖြစ်ပြီစိတ်နဲ့တူတူချက်တမ်းမို့လို့သူကဥပ္ပတ္တိပင်စိတ်ခဏ၃ချက်တည်းရှိတာပထဝီကြတော့အဲ့လိုမဟုတ်ပြန်ဘူးပထဝီလည်းရုပ်တစ်ခုတည်းပဲဒါပေမဲ့သူ့ရဲ့သက်တမ်းကြတော့ဥပ္ပတ္တိပင်ဥပ္ပတ္တိထီက49ပင်က1ပေါင်းလိုက်50တချက်ရှိတယ်ဒီတိုင်းပဲအခုလက္ခဏာ4ပါဥပါစရာတန်တတိဇရတာနေစတာရုပ်၄ခုတခုတည်းမုံတော့ဒီမှာဆိုတခုတခုသူက၄ခုပေါင်းမှ50တခုဥပါစရာတန်တတိကတော့ဥပတ်တဲ့ဇရတာကထီတဲ့အနေစတာကဘင်းတဲ့အခုဝေစီဝိညာဉ်ပဲကြည်လိုက်ဝေစီဝိညာဉ်တလုံးတည်းကဥပတ်ထီပဲဒါပေမဲ့လက္ခဏာ၄ပါးမှာကြာအဲ့လိုမဟုတ်ဥပါစရာတန်တတိကဥပတ်ဇရတာကထီနေစတာကဘင်းတဲ့လေလုံးပေးပေါင်းမှာဥပတ္တိပင်ပြည်တာဒါမဲ့သက်တမ်းကြည့်လိုက်တဲ့အခါမှာစရကြကြကြတော့49ကြည့်လိုက်ရုပ်တွေတူဘာကြောင့်ဒီမျိုးစက22ပါဒီမျိုးစက2ပါဒီမျိုးစက4ပါပေါင်းလိုက်ရုပ်28ပါရှိ22ပါအသက်က1မျိုး2ပါရဲ့အသက်က1မျိုးလေးပါးရဲ့အသက်ကတမျိုးရုပ်တွေကမတူပါဘူးတဲ့အတော်တော်ရှုပ်တာပဲမှန်လေသူကရုံဏကိုမကွဲတဲ့ပုံပေါ်တွေကရုံဏကြောင့်ပြောတဲ့ကောင်အတော်ရှုပ်တာဘုထုကြောင့်ပြောဒီလူတယောက်ဟာလေးဘာဖြစ်စီခိုးသွားလို့ဘလို့လို့သာဟုတ်တယ်ဒါကြောင့်တန်တည်တယ်ဘာဖြစ်လို့လဲကိုက used to ဖြစ်နေကိုမခိုးပေမဲ့ကိုပန်းဝန်းချင်မှာခိုးတာကိုပြောခုတယ်လေကိုမလုပ်ပေမဲ့တမရလုပ်တာကိုတူခုတဲ့အခါမှာပြောရင်နားလဲလွယ်တာပေါ့ဒါမဲ့ကိုယ်ပန်းချင်မှတိုင်ပြောတာမရှိဘူးဘေးသူများပြောပုံနေတာကိုပြောတာသူများနားမလဲဘူး
他在前面的碰一般我就买表了，马路表嘛，表，啥的那钱也买表了，但是我大家都照顾哪来过看的，明年那边要买了吧嘞没？哎没，有这么难讲表为什么嘞？也是以为嘞，讲以为嘞，反正正常些，我们也一表多了，没地步了。အရိယာတွေပြောတဲ့စကားကုရုဇံပဲလိုက်လို့မိမလဲထုံးစံဘောဗျာကိုယ့်ရဲ့ဖေးမဟုတ်ဘူးဆိုပါစို့အခုဦးဇင်ပြောနေတဲ့အချိန်မှာဒီတကားတွေကလေမြင်ပြီးတော့နားထောင်နေကြတယ်နောက်နဲ့မနေလို့ရလားတလဲစီပဲမပူနဲ့သူတို့ရဲ့ဖေးသူတို့လုပ်ငန်းနဲ့ပတ်သက်ကိုရှင်းပြဦးဇင်ကထွက်ပြေးရင်းပေါက်တယ်ဘာပြောနေသူတို့ရှင်းပြရှာပါတယ်သူတို့ရဲ့လုပ်ငန်းနဲ့ပတ်သက်သူက project ရှိတာပဲလေဆိုပါစို့ပုံဆွဲတဲ့ပုံစံပုံဆွဲတဲ့အကြောင်းပြောပါမယ်အဲ့မကိုကနားမလဲဘူးလေ။ကောင်းမရှိလို့လားရှိတာပေါ့။တကွေးဖီးမဟုတ်ဘူး။သူတို့ပဲအရိယာတွေပြောတဲ့အခါမှာပုရုษေနားမနေတာဘာမှမဆန်ဘူး။အရိယာတွေကဒါသူရဲ့ဖီးအနေနဲ့ရုပ်ကြောင်းနံကြောင်းကိုလေတနေ့ကုန်သူအလုပ်လုပ်ခဲ့ရတာ။ဘယ်ချိန်မှကြည့်လိုက်ကြည့်လိုက်ဒါရဲ့သူရဲ့ကောင်းတာပေါ်နေတာ။အကောင့်တန်းတွေလို့ပေါ့။အကောင့်တန်းရဲ့မျိုးလုံးထဲမှာကောင်းထဲမှာခဏမှပေါ်နေမှာပဲ။ဒူတယောက်နဲ့တယောက်အကြောင်းစင်တော့ကယုံနဲ့နံနဲ့ပတ်သက်ပြီးသံသရာတလျှောက်တော့မကြောက်ဘူးခဲ့ဘူးတည်လည်းမတည်ဘူးခဲ့ဘူးဆိုတော့အခုလိုမျိုးပြောတဲ့အခါမှာဆိုရင်အတော်လေးတော့ထူဆန်းတာအခုတော့မှသင်ကြားမှုထဲမှာသင်ကန်းစာအနေနဲ့ပါလို့သာသိခံပြီးတော့နားထောင်နေရတာနားလဲလို့လားဆိုနားလဲတယ်လို့ရှိတယ်တည်လားဆိုမတည်ဘူးဘုဆုလည်းမတည်ဘူးနားလဲတယ်လို့ပဲရှိတာတည်တဲ့အဆင့်ဟာအရိယာဖြစ်မှတည်တာဒါကြောင့်မို့ဒီအဖြစ်ပြက်ဒီရဲ့အခြေအနေခုနပြောတဲ့ဥပ္ပတ္တိပင်ဖြစ်တည်ပြက်တည်တာလေးဟာခဏပဲတည်တယ်ဖြစ်ပြီးပြက်တယ်ဆိုတာကိုဥပဒနာရှိတဲ့ပုံစံပြီးတယ်ပါတယ်လေဉာဏ်စင်မှာသမထနာဉာဏ်ဥရိယပိယဉာဏ်ဥရိယပိယဉာဏ်ရောက်တာ ਨੇ ဩရုပ်ဖြစ်ဖြစ်နာမ်ဖြစ်ဖြစ်ဖြစ်ပြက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 ်ဥစ္စာကြောက်ဖို့နေကြပဲဖြစ်ပြက်ဆိုတာဘာဖြစ်လို့တည်တာထဲမှာပြောတာလဲတည်တယ်ဆိုတာစကလုံးပဲရှိတာမြန်လုံးလို့တဲ့ပြက်ဖြစ်ပြတာနဲ့ပြက်သွားသလိုဖြစ်တာမို့လို့တီးထက်မပြောတော့ဥတ္တရပြာဖြစ်ပြက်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 အော်ညံပို့ထက်လာတီးတဲ့ဘင်ကညံတကယ်တကယ်ကဖြည့်ဆိုတဲ့စကလုံးကစကလုံးပဲရှိတာပါဖြစ်ဆိုတာနဲ့ကြောင်းနေပြီလျှက်စီလဲသလိုပဲမြင်တာနဲ့ကြောင်းနေမြင်တာနဲ့ကြောင်းနေပြီကြဲကြွေသလိုပဲမြင်တာနဲ့ပြောင်းအဲ့လိုထိမြင်တာအဲ့ကြောင့်ဘာမှမမောစရာတန်းတားစရာမရှိပါလားဦးဇင်တို့လေးအရင်ကဆိုရင်ကုသိုလ်စိတ်လေးကကုသိုလ်စိတ်ကပျော်တယ်ကောင်းတယ်လို့ကိုကတွေးနေမိတာမှန်တယ်တကယ်လည်းကိုကပြောစီတယ်ထင်တာကိုဒါလည်းပဲခုနပြောတဲ့အတက်မှာသူကဖြစ်တည်ပြဖြစ်တည်ပြဖြစ်တည်ပြနန္တရားနန္တရားကိုညံနေကြည့်လိုက်တဲ့ခါမှာဟာသူလည်းဖြစ်ပြရုပ်တရားကြည့်တဲ့ခါမှာလည်းသူလည်းဖြစ်ပြဟာငါရှာဖွေနေတဲ့ပစ္စည်းတို့ငါကိုယ်တိုင်ကြိုက်နေတဲ့စိတ်တို့တရားရဖြစ်ပြက်ဖြစ်ပြက်သဘောပဲရှိပါလားဘာမှမရှိတာယူငါဘာဖြစ်လို့သွားဆွဲမိတာပါလဲဆိုတာသဘောပေါက်သွားရင်ဒိဋ္ဌိဝိသေကိစ္စအရင်ပြုတ်တာမရှိတဲ့အရာယူငါလို့ပြောရင်ရှက်စရာတွေကောင်းတယ်လေတခါကျရင်တွေ့ဖို့မှာပေါ့လူတယောက်ရှိရှိလားရှိတယ်ဆိုပြောပြီးပို့လို့ကြည့်တဲ့အခါမှာမရှိတော့ဟာဒီကောင်မရောက်တော့ပါဘောပဲလိန်တလို့လိုပါလို့ဖြစ်သွားတာညံလုံးလို့ဒီတိုင်းပဲယုံနံနဲ့ပတ်သက်ပြီးဖြစ်ပြက်ညံတာကိုသိသွားရင်ရှိတယ်လို့ပြောလို့ကိုမရဘူးအဲ့ဒါဘယ်နည်းအောင်ဒိဋ္ဌိသွားကတ်မှာတော့ကတ်စရာဒိဋ္ဌိရှိတော့ဘူးဒါကြောင့်ယုံကြောင့်နံကြောင့်ပြောတဲ့အခါမှာအတော်လေးတော့ကောင်းစားတယ်ဗျနားလဲကိုလည်းနည်းနည်းခက်တယ်ပေါ့နော်ဒါပေမဲ့နားမလဲဘူးဆိုပြီးတော့နေလိုက်မယ်ဆိုရင်နားလဲစရာအကြောင်းကိုမရှိတော့ဘူးပဲစာပဲဖြစ်ဖြစ်စာသင်္ကာစာနားလဲတယ်ဆိုတာထုံးစံရှိဖို့ပြောမှာပေါ့ရှင်ပြရဲ့ဒီတော့ပရမတ္တဒုတိယတန်တဲ့တာနေမှာပြောတာနားလဲတာပဲအခြေခံသင်ထားရတာကာကြီးခောက်ခွေကိုသင်ထားရတယ်စကားပြောသင်ထားရတယ်ပြောတဲ့စကားလုံးနားလဲအောင်သင်ထားရတယ်ဒါမှမဟုတ်ပြောတာနားလဲတာကိုဗျာစကုမကုကြည့်ပါလားဆယ်တန်းကျော်မှာတက္ကသိုလ်ရောက်တယ်တက္ကသိုလ်ကျတော့သူကသင်တာကို free သင်တာတကယ့် freedom တွေးခေါ်ရောပါရောညာရောပြီးတော့သူကပြီးတာခိုင်လိုက်မယ်ပြီးတာစာဖတ်တော့သူမသိဘူးစာကိုဘလို့ဖတ်ရမလဲဆိုတော့ဖတ်နည်းကိုပဲသင်တော်တာဒါပေမဲ့မူဂျိုကနေတော့ပေါ့နော်စတန်တီ
ဖန်တီးနေတွင်းနေကိုသင်ရတာအဲ့ကြောင့်အသေးစိတ်သင်တယ်အဲ့ဟာတက်သွားတဲ့ပုံစံတွေကဘာပြောပြောတန်းထားလေတာပေါ့ဒီလိုပါပဲဟိုစွန်းတို့ဖန်တီးနေတွင်းနေကိုသင်တာအရိယာပြင်ရင်ပြောတာနဲ့တန်းပြီးသွားပါကြောက်တော့လုံးပေါ့နော်အဲတက္ကသိုလ်တက်ဘောရောက်နေလို့အဲ့လိုမျိုးပေါ့နော်တက္ကသိုလ်တက်ဘောရောက်လို့ပြောတာတခြားမဟုတ်ဘူးဝတ္တနာနဲ့ကျင့်ပဲကိုရောက်တယ်လို့ပြောနော်ဟုတ်ပြီအခုဒါတခန့်ညာပဲပြောရမှာပေါ့ခေါင်းချုပ်တဲ့ဟာဥစဉ်တို့စဉ်းစားစရာတို့တော့ဘူးအခုပြောမှာကပင်စတော်တာဝီတိမနောတော်တာဝီတိပေါ့နော်ဝီတိစိတ်တွေဖြစ်တဲ့ဆိုတဲ့နေမှာအသက်တွေပါတာမလို့အဲ့အသက်လေးကိုနည်းနည်းတော့တွက်ပြရတာပေါ့ရှင်ပြရဲ့မတွေ့ဘဲနဲ့ပြောလို့မရဘူးလားကြားတော့ကြားတာပေါ့ဗျာဒါပေမဲ့ဘွားတို့ခုနေတဲ့အခါမှာဥစဉ်တို့လည်းပြောလို့ရှိတာပေါ့ငါအသက်ဘယ်လောက်ရှိပြီငါဘယ်လောက်နေခဲ့ပြီပြီဘာပဲပြောဒါအမြဲတမ်းပြောနေတဲ့စကားတော့မဟုတ်ဘူးလမ်းတော်တိုင်းငါအသက်ဘယ်လောက်ရှိငါအသက်ဘယ်သူပြောနေမှာတော့ဗျာအရေးကြုံလာလို့သူများမေးတဲ့အခါမှာအော်မင်းနေရောက်ပြီလားအသက်ဘယ်လောက်ရှိပြီတော့ဒါကကြုံတဲ့အခါမှာမေးရင်ဥစဉ်ဖြေလို့ရတာကိုကြုံတဲ့အခါမှာမေးတာတော့မှာမင်းအသက်ဘယ်လောက်ရှိတယ်တိဘူးအမေတော့မွေးခဲ့တာပဲစင်တာအဲ့တော့မဟုတ်တော့ဘူးလေအခုလည်းဒီတိုင်းပဲယုတ်အော်ရရတော့ယုတ်တဲ့နံတဲ့တော့အတိတန်တော့ပဲမေးပါမလဲဒါပေမဲ့မေးလာခဲ့ရင်ပေါ့နော်ယုတ်ဖြစ်ဖြစ်နံဖြစ်ဖြစ်အသက်ဘယ်လောက်ရှိတော့လို့မေးတဲ့အခါမှာပြောတတ်ဖို့တော့လိုတာပေါ့လေနော်ဒါကဘုဒ္ဓတန်အနေနဲ့သိအောင်အခုဥစဉ်တို့ဝီထိမှာစတော့မှာပထမဆုံးစမဲ့ဝီထိကပင်စာဒွါရဝီထိပင်စာဘာရာဝိတိပင်စာကငါ ద్వార ရကတကဝိတိကစိတ်ဖြစ်စဉ်မျက်စိနာနှာခေါင်းရှာကိုဆိုတဲ့ ద్వార ရငါးခုနဲ့ပတ်သက်ပြီးစိတ်ဖြစ်စဉ်ကိုစတင်သင်ရမှာဘုရဝါရတော့ရှင်းတယ်ဗျဘယ်ရာပဲဖြစ်ဖြစ်အကြောင်းကင်းပြီးဖြစ်လာတဲ့အကျိုးတရားဆိုတော့လုံးဝရှိဘူးအဲ့ဒါကိုကသတ္တမြဲတယ်ဆိုတဲ့ဝါဒဩစေဒပြတ်တယ်ဆိုတဲ့ဝါဒဣတရနိမာနဖန်ဆင်းရှင်ကဖန်ဆင်းတယ်ဆိုတဲ့ဝါဒအာဟိတုကအကြောင်းကင်းပြီးဖြစ်တယ်ဆိုတဲ့ဝါဒအကုန်ပယ်ပြီးသားဖြစ်တယ်ဘုဇလိုဝါလီအလောဘုဒ္ဓါလီပင်မန်လုံးရင်လုံးပါဒါမှမဟုတ်ယုံကြည်မှုကိုပင်မန်မှန်တွေးကိုမတွေးဘူးဒါကြောင့်မို့ဆရာဝန်ဖြစ်နေပါစေအယူဆလွဲနေလိမ့်မယ်အင်ဂျင်နီယာဖြစ်ပါစေအယူဆလွဲနေလိမ့်မယ်အင်ဂျင်နီယာကိစ္စကိုလေအေးပြက်ခံပြီးတွေးတယ်ဆရာဝန်ကိစ္စကိုလည်းအေးပြက်ခံပြီးတွေးတယ်ယုံကြည်မှုကိစ္စကဘယ်သူမှအေးပြက်ခံမတွေးဘူးပေါ့ဒါကြောင့်ဘလိပြောတာနဲ့ရှင်လွတ်တာပဲအာမင်းတို့ဘာမလုပ်လို့အဲ့ဒါအလုံးကိုကောက်ွယ်ပြီးတော့ကုညီပေးမယ်လို့ရှိတယ်ဟာလားကြုံလိုက်တာဘုရားဝါဒယုံကြည်မှုကိုဦးစားပေးတဲ့ဝါဒတော့မဟုတ်ဘူး။ဒါပေမဲ့ယုံကြည်မှုမပါဘဲနဲ့လည်းလုပ်လို့ရတဲ့ဝါဒတော့မဟုတ်ဘူး။ယုံကြည်မှုကိုစားတင်တည်ထောင်ပြီးတော့တွေးတောကြံစီတဲ့အရာကိုနောက်ကလိုက်ပြီးတယ်။ဒါကြောင့်တမ္မာဒိဋ္ဌိတမ္မာသင်္ကပ္ပ။မှန်ကန်တဲ့သိရှိတာမှန်ကန်တဲ့တွေးခေါ်ရှိတယ်ဆိုတာမယုံကြည်ဘဲနဲ့တော့မရဘူးပေါ့ဗျာ။ဒါကြောင့်ဘုရားဝါဒမှာတော့တတ်တာစတာပေါ့။ဒါပေမဲ့တတ္တာစတဲ့ဆိုတာတတ္တာနဲ့အဆုံးသတ်ဖို့ပြောတာဟုတ်ဘူးပြောတာတတ္တာနဲ့စတယ်ပြောတာနော်တတ္တာနဲ့စပညာနဲ့ဆုံးသတ်တယ်အလယ်မှာကဝိရိယတတိသမာဓိနဲ့ထိုင်တာတာဘုရားဝါဒဘဝကိုရတဲ့ချိန်မှပြောင်းသူများတော့မသိဘူးပေါ့နော်ဥစဉ်တော့ဘုရားဝါဒကိုလက်ခံလိုက်တဲ့အချိန်ကစပြီးတော့ဘုရားဝါဒမှာပြောထားတဲ့အရာအလုံးဥစဉ်တော့လိုက်လို့လည်းလုပ်တယ်ဆိုတာအဘုရားဝါဒဒီခန်းထဲမှာရှိတဲ့ပစ္စည်းဒီလိုဒီလိုလောက်ပါပြောလို့မဟုတ်ဘူး don't send it tunes မလုံးနဲ့ဆိုရင်မလုံးဘူးလူဆွဲဆိုမလုံးဘူးပုံရကိစ္စဆိုရင်တော့ဒါပရမတ်တဆင်ဒုတိယတဆင်ကတော့ထပ်လာတယ်ဒါတော့တော့ဆင်မြင်သွားတဲ့အဆင်ပေါ့နော်ဘာပဲလုပ်လို့ကောင်းတာလုပ်တဲ့အချိန်မှတောင်မှမကောင်းတဲ့စိတ်တွေမပါစေနဲ့အဲ့ဒါ definition ဆိုတော့တောင်းတာပေါ့နော်ကိလေသာဥစ္စနောကုသိုလ်လုပ်တဲ့အချိန်မှာတော့ကိလေသာပါပါမှန်မသိဘူးပရိစ္ဆာသမတ်စကားနဲ့ပြောရင်ဆိုတော့ဝိဇာတနာဥပါဒံကိမဆိုပေါ့
ကိုယ်တို့လို့တော့တော့ဝိဇ္ဇာတနာဥပါဒံပါနေတာပေါ့အဲ့ဒါกินပို့တော့လိုတယ်ဒါဒုတိယတဆင်အဲ့ဒါမသိဘဲနဲ့ဘယ်လိုလုပ်ဖယ်ခဲ့မှာတော့မတွေ့ဘဲနဲ့ဘယ်လိုလုပ်ခြံခဲ့မှာတော့နော်အခုဦးဇင်းတို့ပင်စားတော်တာဝိသိမျက်စိနားနှာခေါင်းရှာကိုဆိုတဲ့ဓာရငါးခုနဲ့ပတ်သက်ပြီးဝိသိစိတ်ဖြစ်စဉ်ဆိုတာစတင်တော့မယ်မြင်တဲ့အခါမှာကြားတဲ့အခါမှာအနံ့ရတဲ့အခါမှာစားတဲ့အခါမှာထိတဲ့အခါသို့မဟုတ်လှုပ်တဲ့အခါမှာပေါ့နော်စိတ်တွေကဖြစ်တော့မယ်ဟုတ်ပြီအဲ့စိတ်ကဖြစ်တာရမ်းဖြစ်သလားဆိုမဟုတ်ဘူးဗျာ cause and effect ပဲအကြောင်းကြောင့်အကျိုးဖြစ်တာဒါဆိုရင်မြင်တယ်ဆိုတဲ့နေရာမှာပထမဆုံးကသကုဒ္ဒရာဝိသိဖြစ်တာကိုမြင်တယ်ဆိုတာသကုဘွာရာဒီငါးခုတည်းကတစ်ခုပေါ့နော်မျက်စိကမြင်တော့မယ်ဆိုရင်ဘာတွေလိုအပ်တယ်လဲသို့မဟုတ်စိတ်ဖြစ်စဉ်အတန်းလိုက်ဖြစ်တဲ့အခါမှာကိစ္စသင်္ကန်းနဲ့ကြည့်မယ်ဆိုရင်တော့စိတ်တွေအလုံးလုံးတော့မယ်ဆိုရင်ဘာတွေလိုအပ်တယ်အလုံးလုံးတဲ့ဆိုမှတော့လုံးစရာတို့တာပေါ့ဒီမှာအလုံးလုံးတဲ့လူကြီးပဲလीအလုံးတာမတူတာပုံစံမဲ့စပါလို့တော့ပတ်စံနဲ့ဆွဲမှာပေါ့ကျန်ပြန်ဖန်ဖန်ပြောလို့ဒီဟာကိုပုံသွက်မဲ့ဆိုရင်ဆွဲစရာပါတယ်အခုခင်းနဲ့ပြောမဲ့ဆိုရင်တော့ဒါနဲ့ဆုံးကွန်ပျူတာရှင်းရမယ်ကွန်ပျူတာရှင်းတော့ရလားဆိုမရဘရမလဲ software ထည့်အောင်ပါလေဘရလိမ့်မလို့အဲအကြောင်းတရားမဟုတ်လားမိဘာမှမလို့ပါဘူးကဆွဲလိုက်ပေါ့ဒီမှာရုပ်ရည်သလိုရည်လို့ရတာမဟုတ်ဘူးဘုရားဝါဒကစိတ်ကူးရင်လို့ဖြစ်လာတဲ့အကြောင်းတရားကိုပြောထားတာမဟုတ်ဘူးသဘာဝရရှိနေတာကိုပြောပြတဲ့ကြရတော့ဒါကြောင့်ဘယ်အရာမှဆွဲလက်စက်မလို့သလိုဘယ်အရာမှယုံကြည်စရာမလိုဘူး reasonable အကြောင်းကြောင့်အကျိုးဖြစ်တယ်သီးနေဖို့လိုတာဘုရားဝါဒယုံဖို့ဒီကပြောတာမဟုတ်ဘူးယုံတော့ယုံပြီးရင်ပြီးအခုကြည့်စကုဒ္ဒရာဝိကြည့်မြင်တဲ့ကမှာစိတ်စဉ်တန်းဖြစ်မယ်ဒီတိုင်းဖြစ်လာသလားဆိုမဖြစ်ဘူးအကြောင်းတရားတွေဆိုပြရစကုဒ္ဒရာဝိထိတခုဖြစ်ပေါ့နော်ပင်စားတော်ဆိုအကုန်လုံးသူကပြောပြမှာပေါ့နော်စကုဒ္ဒရာဝိထိတခုဖြစ်ပေါ့တော့သူမမြင်စိတ်လေးတခုဖြစ်ပေါ့အတွက်အလုပ်တွေလောသေးတာဗျာကြည့်မယ်တိဘာလို့ဆိုရင်စကုပတာရာယစီလို့တယ်စကုဒ္ဒရာဝိထိဟောပြီနော်မြင်စိတ်တခုဖြစ်ပေါ့အတွက်ဘာလို့လဲဆိုရင်နံပါတ်1စကုဒ္ဒရာမျက်စိလိုတယ်သိရတယ်မျက်စိကန့်တဲ့ပုံကိုဘတော်မစကုဒ္ဒရာလို့ဖြစ်ဘူးအော်ဘုရားသခင်နေတော့ဒီကောင်ကန့်နေပဲဘိမဲ့ကွာမြင်စိကန့်ကွာဆိုဘယ်လိုပါမမြင်ရင်မြင်စိမဖြစ်ဘူးပြီးသွားပြီလားဆိုတော့မပြီးသေးဘူးစကုဒ္ဒရာရှိတာမှန်တယ်ဒီတက်မရဘူးမြင်စရာရှိရတယ်နံပါတ်နေဘူပါယောဘာမှမြင်စံဖြစ်နေမြင်လဲဆိုထုံးစံမှမရှိပဲနဲ့မျက်စိရှိတာမှန်တယ်မြင်စံရှိရင်မမြင်ဘူးပြီးသွားပြီလားဆိုမပြီးဘူးဗျာမြင်စရာလည်းရှိတယ်မျက်စိလည်းကောင်းတယ်မှောင်နေရင်မမြင်ဘူးမရခုမိဖွင့်ရမလားပိတ်လိုက်မြင်သေးလားလို့မိပိတ်လိုက်ရမမြင်လားမမြင်မေးကြည့်မေကန်နေလို့လားကိုမစင်ချက်လို့ပြောအဲ့လိုပြောတဲ့အခါမှာမေးမိပိတ်တာမင်းဘလို့ငေါက်ကမ်းချင်ပါမယုံမရှိနဲ့အဲ့ဆိုသူတို့မြင်ဖို့တော့ဘာလို့သေးလဲဆိုရင်အာလုံးကအလင်းရောက်ပေါ့နံပါတ်3ပါလောကဒါအလင်းရောက်ကိုကိုမြင်မှလို့ဘာသာပြန်လဲရအောင်နော်စကုပ္ပတာရကမျက်စိရူပါယုံကမြင်စရာမျက်စိကဒီမှာမြင်စရာကဟိုမှာဒီလိုကတ်နေတာပေါ့ကို။အဲ့ဒီနှစ်ခုထိတွေ့ဖို့အတွက်ဖတ်ပါပေါ့နော်ထိတွေ့ရပါလို့လဲ။အာလောကလင်းအောင်နီနီဝေဝေဘလောက်ပဲနီနီမောင်းနေမမြင်ဘူး။အာမင်းကွာနီနီနဲ့ရှိတော့မမြင်ဘူးလား။ဘလို့သွားမြင်မှာလဲမှောင်းနေတာကိုဒါတင်မလားဆိုမဟုတ်သေးဘူးမနတိကာရာဒီမနတိ
ပါတာသူကတော့ဘာသာပြန်တော့အာယုံဆိုင်နှလုံးသွင်းမှုဒီဆိုင်ရတယ်ပြောတာဘီမဆန်မသိဘူးလေဘီနောက်မှာဘယ်သူထိုင်လဲဘယ်သူသိမှာတော့ကိုလုပ်ကိုလုံးနေတာဟာကြီးတော့ဟာမင်းကဘီနောက်မှာထိုင်လဲမင်းမသိဘူးလားဘလို့သွားသိမှာတော့အဲ့ကိုပြောမင်းမျက်စိကနေလွာပေါက်ကမ်းမှာပြန်ပြောမှာပေါ့ဒီဆိုင်ရတယ်လက်ဒီဆရာတို့စီအမတ်တယောက်သွားတယ်ဆရာတို့ရတမစီလဲနေရဆရာတို့တမစီလဲနေခါမှာတမ်းပေးတာပေါ့ကျောင်းမှန်တာဘယ်လောက်ရှိလဲလက်ရည်နေတာမှမဟုတ်တာသိဘူးရှင်ပြားရေးအနားမှာရှိတာမသိဘူးအနားမှာရှိတာသိရလားဟာအနားမှာရှိရင်သိတာပေါ့မင်းနှက်ခမ်းမွေးဘယ်နဲ့ပင်ရှိတော့ဟုတ်တယ်နှကံမွေးဘယ်နဲ့ပဲရှိဘူးနှကံမွေးလာနားမှာရှိတာဘာရှိအောင်မှာရှင်ပြားရဲ့ဘယ်လိုသိမှာတော့မကြည့်မနေ့တိကာရနီးတာမနီးတာနဲ့မဆိုင်ဘူးလင်းတာမလင်းတာနဲ့မဆိုင်ဘူးရှိတာမရှိတာနဲ့မဆိုင်ဘူးအောင်ဆိုင်တာမဆိုင်တာမဆိုင်ဘူးအဲကြောင့်မြင်စိတ်တစ်ခုဖြစ်ဖို့အတွက်အကြောင်းတရား၄ပါးဉာဏ်စီလဲကောင်းရတယ်မြင်စရာလည်းရှိရတယ်မြင်စရာကိုဖုံးမထားတဲ့အလင်းလည်းရှိရမယ်လာပဲလင်းနေလင်းနေအာယုံမဆိုင်လဲပဲမြင်ပါဘူးတခါကြရင်လေးစိတ်ဓာတ်ကြတာပဲပြောပြောသို့မဟုတ်အိမ်လွမ်းလိုပဲဆိုဆိုရှေ့ကိုကြီးကြီးနဲ့ဝေဝါးသလိုဖြစ်သွားတာအဲ့ဒါသူတို့ပြောတာလွမ်းတယ်ပေါ့လေသူတို့ပြောတာသူတို့ပြောတာဦးဇင်းပြောတာမဟုတ်ပါဘူးအဲ့ဒီအချိန်မှာဆိုရင်လေအထူးအပြင်မိုးရွာတဲ့အချိန်မျိုးရေပြင်မြင်တဲ့အချိန်မျိုးဆိုရင်လေစိတ်တွေကလွင်သွားတဲ့အခါမှာရှေ့မှာရှိတဲ့အရာရလာဝါဘွားမမြင်တော့ဘူးအဲ့ဒီမှာဆိုရင်ဟိုသူငေးနေခေါ်တာပေါ့လေဟိုကနေတော့တယောက်ကလာမေးဟိတ်ဆိုဟမ်လူတစ်ယောက်ဖြတ်သွားမင်းတွေ့လားဟမ်ဖြတ်သွားလားမင်းချင်းရလေသူသူနေနဲ့မြင်ကိုကကြည့်နေတယ်ထင်တာမင်းကြည့်အနတိကာရစိတ်ကလွင်နေရင်လည်းပဲမရဘူးအောင်ဆိုင်ပါအဲ့တော့ကိုမြင်နေတဲ့အရာကိုမြင်ဖို့အတွက်အောင်ဆိုင်ရတယ်။အောင်ဆိုင်ရင်မြင်မှာပေါ့။အောင်ဆိုင်ရင်မမြင်ဘူး။ဒါပဲ။ဟုတ်ပြီနော်။ဒါမှလည်းဘုရားသခင်ဘသူကြောင့်။ဘသူကြောင့်မှဟုတ်ဘူး။အကြောင်းတရားတွေစုစည်းမှုကြောင့်စကုတ္တရာဟုတ်ဒီမြင်စိတ်ဆိုတာဖြစ်တာ။သူကြောင့်မြင်တာလည်းမဟုတ်ငါကြောင့်မြင်တာလည်းမဟုတ်ဘူး။သူကြောင့်မြင်တယ်ဆိုတော့မိပိတ်ထားမှာပေါ့။အေးမြင်ပြီလားမင်းရင်မြင်မလား။ဘလို့တော့မြင်မှာတော့မမြင်ဘူးမျက်စိကမြင်ဖို့တွယ်အကြောင်းတရားလေးချက်လို့ဟုတ်ပြီနော်နားကကြားဖို့နှာခေါင်းကအနံ့ရဖို့ရှာကအရသာသိဖို့ကိုယ်ကထိမှန်သိဖို့အကြောင်းတရားတွေအပြည့်စုံလိုအပ်တယ်အခုကပင်စားဓာတ်ဝီဒီမှာနံပါတ်၁စကုဓာတ်ဝီဒီမြင်စိတ်တစ်ခုဖြစ်ဖို့တွယ်လိုအပ်တဲ့အချက်လေးချက်အဲ့ဒီလေးချက်တွေကကြိုက်တဲ့ချက်ပြတ်သွားဘလို့မှမြင်စိတ်မဖြစ်ဘူးမျက်စိကလည်းပဲမရဘူးမြင်စံဖြစ်လည်းမရဘူးအလင်းအောင်မရှင်းလည်းမရဘူးဒီလိုမဆိုင်လည်းမရဘူးဟုတ်ပြီနော်အချက်၄ချက်ဒါကစကု द्वारा ဝိတိပဲနောက်ထပ်လာမယ်သောတာနားပေါ်တော့ကြားဖို့အတွက်ဟုတ်ပြီနော်သောတာ द्वारा သောတာ द्वारा ဝိထိတေတော့တော့ရှင်းပါတယ်ဗျာအတွင်းအရတော့ရှင်းရမှာပေါ့ဗျာသလာယတနာမရှိဘဲနဲ့တော့ဖတ်တာမျိုးတော့ဖြစ်မှာတော့နော်ပါလုံးလဲသောတာအတာဒါသောတာအတာဒါနေရမရှိကိစ္စမရှိဘူးဒါပြန်နေပါမှဖြစ်ဖို့ဘာမှဖြစ်တာတော့ရွက်တော့ရွက်ဒါမရှိလဲဘာမှဖြစ်ဘူးအထဲမှာရှိတဲ့နာစီလေးကောင်းမှုတချို့ရှိတယ်နေရွက်လည်းရှိတယ်နေတွင်းလည်းရှိတယ်ဒါပေမဲ့အဲ့နာစီလေးပြည့်စည်တဲ့အခါမှာဘလောက်ပြောပြောအကြတော့ဘူးဦးဇင်းတို့ရဲ့တွေ့ဖို့တာပေါ့ဖိုးကြီးတွေမကြောက်អော်ပြောရတယ်လူလာနေတယ်ဟမ်သူကြီးကြောက်ဘူးတယ်နော်ကြာစိတ်မရှိဘူးဘာဖြစ်လို့နာမကောင်းတော့ဆိုအဲ့တော့သောတာပတာတာပတာတော့အကြည်ပြောတာနာအကြည်ရှိရမယ်ဒါဆိုပြီးလို့မပြီးဘူး
နေလာတိကဲဘောတတ်တာယောင်ရှိရတယ်တတ်တာယောင်ဆိုလိုတာအသံပေါ့ဗျာအသံမရှိဘဲနဲ့ဘလို့ကြာမှာတော့ဘလောက်ပဲနာကောင်းတယ်ပြောပြောတချို့ရှိမတူတူဗျာအသံမထွက်မလားမိဘပြောဘလို့ရဲ့နာကပ်ပြီးနာတော့နာတော့ကြာရင်စိတ်တို့လာတာမိဘပြောဘာဘာပြောဦးလေအသံမထွက်မလားအသံထွက်လာဖို့လို့ဟုတ်ပြီအသံထွက်လာပါပြီတဲ့လုံတော့လားမလုံတော့ဘူးဗျာဘာလို့လဲဆိုရင်တော့အာကာသပေါ့အာကာသတို့ရအပေါက်ပေါ်တာပေါ့နော်အပေါက်အကြံရှိဖို့ဟုတ်တယ်နာပိတ်တာဒီလိုပဲတော်တန်အသံဝင်လို့နာပိတ်တာမရဘူးနာဖွင့်ထားမှာအဲ့ဒါကြတော့ပင်စာဒွာရာဆိုတဲ့စိတ်တစ်မျိုးရှိတာဟုတ်မပြီးတယ်ဓမ္မသောတာဝိညာဉ်ဖြစ်တာနော်ဒါကြောင့်မို့အာဃာတအပေါက်အကြမ်းရှိရမယ်အခန့်လုံးနေရင်အပြန့်မတော့မှမကြဘူးစတူဒီယိုခန်းမလေးရှိတယ်အတန်တော့ထမပါနော်အသံလုံးလေးတွေအထက်ကပြောတာကြာဘူးဒါပေမဲ့တော်တန်တိုက်ခိုင်းရဆိုထက်ပြောတာအပြန်ကြာတယ်ပြန်ပြောတယ်ထက်ကကြာတယ်ဘာဖြစ်လို့ကြာတာလဲအသံဝင်လို့ရတဲ့အပေါက်ကြားရှိနေတယ်အသံဝင်လို့ရတဲ့ပေါက်ကြားမရှိရင်အသံမဝင်ဘူးအဲကြောင့်ခံပါကိုတော့အသံလုံးခံပါအထက်ကကြားလို့អော်ပြောဒီစတူကမှတော့ပုံစံသွားဖို့တယ်အပန်သွင်းကိစ္စနဲ့ပေါ့လေတော်တော်လေးတော့မလိုဘူးပဲသူကလုံးဝအပန်လုံးအထဲမှာအဲကွန်မရှိအောင်ပြန်တော့မူတော့တယ်အထဲကအင်တာဗျူးလုပ်တာရေးမိသားရေးပြောတာရေးပါအကောင်လုံးကြားရသလိုអော်ပြောနေပြီစပြန်လုံးဝမကြားဘူးဘာဖြစ်လို့အပေါက်အကြားမရှိလို့ဒီတိုင်းမဲ့နာဘလောက်ကောင်းကောင်းအသံဘလောက်ရှိရှိအပေါက်ကြရှိဖို့လိုတယ်။ပြီးတော့နံပါတ်၄နံပါတ်၄တော့ပုံမှန်မနတိကာရ။ဒီမနတိပါရအောင်ဆိုင်။ကိုကတခြားတန်မအောင်ဆိုင်နေဟိုဘက်ကပြောတာကြားမှာမဟုတ်။အခုကလူငယ်တွေခဏခဏပြောခံရတယ်။သူတို့အောင်ဆိုင်တာကရှေ့မှာကြီးစရာအောင်ဆိုင်နေတာ။အမေကနေတော့ပေါ်တယ်တစ်ခါခေါ်နှစ်ခါခေါ်သုံးခါခေါ်မကြတော့ဒေါသထွေးကြီးစွတ်អော်တော့စွတ်អော်တော့តាមန်အတန်ထက်ပူကျလာတာကိုតាមန်တန်နဲ့ပူကျလာတဲ့အခါမှာဒိုင်းငလာထိတော့ကြားလိုက်တယ်ဟာအမေဘာဖြစ်တာတော့သရင်ကဂယူမဆိုင်ပြီဘူးအတန်မရှိတာမို့အတန်ရှိတယ်အပေါကြာမရှိတာမို့ရှိတယ်နားမရှိတာမို့ရှိတယ်အာယုံမဆိုင်ဘူးအဲ့မှာသူကခေါ်လို့မကြတော့အမေကဒေါသတဲ့နင်နားပင်းနေလားအနာကောင်းပါလေမင်းအဘဘင်းမင်းခေါ်မကြတာတော့မသိလိုက်ဘူးလွယ်လွယ်ပဲမသိလိုက်ဘူးတကယ်အာယုံမဆန်းပြီလားတခြားတခုအောင်ဆိုင်နေရင်နောက်တခုအောင်ဆိုင်ဖို့တော့ဖြစ်နိုင်ဘူးအဲ့ကြောင့်ဦးဇင်းတို့ဒီဝေကြည့်တဲ့ခါမှာပေါ့နော်ကိုနားမလဲတဲ့ဇာတ်ကားတွေကြည့်ပြီးဆိုရင်စာတန်းထိုးလေးကြည့်ရမလားအဲ့ဆိုရင်စာတန်းထိုးဆိုစာတန်းထိုးတော့အောင်လည်းဆက်ရတယ်အဲ့အောင်ဆိုင်တဲ့ခါမှာစာတန်းကိုအောင်ဆိုင်တဲ့အတွက်တရုတ်ဆောင်ရတခါကြရင်ဝေဝသွားတယ်ပြီးတော့အတန်တွေဝေဝသွားတယ်အတန်အောင်ဆိုင်ရင်စဝေဝသွားတယ်ဒါဇူးအင်စုပေါ့ပဲအဲကြောင့်ဇာတ်ကားမှာကြည့်ပါလားရှေးမှာရှိတဲ့လူကိုထင်ထင်ရှားပြားကျင်တယ်ဆိုရင်ရှေးကလူပဲရင်ပေါ်တယ်နောက်ကလူကိုပေါ်စေခြင်းရှေးကလူဘလားနောက်ကလူကိုထင်လောက်ပြတာဒီတိုင်းပဲဒါမနတိကာရပဲဒါကြောင့်ကင်မရာမှာရှိတယ် in out ပါဆုံးစပရာပေါ့နော်ဘာဖြစ်လို့ဆွဲတာလဲကိုလူချင်းအာရုံပေါ်စေခြင်းလို့ပေါ့ကိုပေးခြင်းတဲ့ message ကိုသိစေခြင်းလို့ပေါ့ဒီလူအကြောင်းကိုပြခြင်းတာမို့လို့ရှေ့ကလူပလာလို့တော့နောက်ကလူထင်အောင်လုပ်လိုက်တာပေါ့ဗျာတူတူပဲဟုတ်ပြီနော်ဒါကသောတာဒွါရဝိတိပြီးသွားလဲဆိုမပြီးဘူးလေကိုမ
ပစ္စည်းတသက်ရှိတာမှမဟုတ်တာအနာတသက်ရှိတာမှမဟုတ်တာမွေးကလေးကပစ္စည်းလေးပဲပါလာတော့ဒါဘာမှသိစရာမလိုပေါ့နော်အခုအကုန်ပါလာတာကိုပြန်နာပြီးတော့ပါလေကာနနှာခေါင်းလေးနော်ကာနဒွါရနှာခေါင်းဒီနှာခေါင်းလည်းဒီတိုင်းပဲဒီတိုင်းမရဘူးတေကာနာပတာရာနှာခေါင်းရှင်းလို့မရဘူးအနံခံနိုင်တဲ့စွန့်ရင်ရှိပါအဲ့အနံခံနိုင်တဲ့စွန့်ရင်မရှိရင်အနံမရဘူးကိုဗစ်ဖြစ်ဖို့တယ်လို့သိတယ်အနောက်ဘက်မှာဖြစ်တဲ့ကိုဗစ်တော့မထူပါဘူးတချို့အခုဖြစ်နေကိုဗစ်ကိုဗစ်ရဲ့လူတိုင်းနှိပ်ပိုက်ဖြစ်နေနှာစည်းချောင်းဆိုးပုံမှန်မျိုးဖြစ်နေကြဦးဆိုဖြေးသွားတော့လည်းဖြစ်နေကြတာဦးဆိုဖြစ်မှဆိုးအနာလေးနဲ့စည်းချောင်းနဲ့ဆိုးရင်အရှင်းကိုဗစ်ဖြစ်နေလားမသိဘူးတမ်းမျိုးပြောသေးတယ်အရင်စဖြစ်ကစားကိုဗစ်တွေသူတို့ပြောကြတာပေါ့နော်အနံ့ပျောက်တယ်ဒီလည်းအနံ့ပျောက်တယ်ဆိုတော့နှာခေါင်းမပျောက်ပါလားဘာနှာခေါင်းပျောက်မှာတော့ကာနပတာရပါဆိုတော့ပတာရရုပ်ပျောက်တာဟုတ်ပြီနော်ဒါကြောင့်မို့အနံ့ခံနိုင်တဲ့တဲမှာကရိယာလေးရှိရမယ်ဒါပဲလားဆိုမဟုတ်သေးဘူးအနံ့လက်ရှိအောင်ပါဦးဗျာနံပါတ်2ကန္တာယောလေထဲမှာအနံလေးပါဖို့လိုတယ်နော်အခုဆက်တော့အသက်ရှူတာပဲလေလေရှူနေတာပဲလေမထင်ရှားတဲ့အနံတွေပါနေဦးစင်းတို့အနံမရဘူးအနံဆိုတာဘယ်မှာပဲဖြစ်ဖြစ်အသားမှာပဲဖြစ်ဖြစ်ရေမှာပဲဖြစ်ဖြစ်လေမှာပဲဖြစ်ဖြစ်အနံကန္တာယုံခေါ်တာပေါ့နော်အနံလေးပါရင်အနံရပြီအနံမပါရင်လည်းမရဘူးတော့ဘာခေါ်ကန္တာယုံခေါ်လေနောက်ဆိုသူကန္တာယုံအနံထွက်လာပါလို့လဲဓာတ်ကဝါယောနံပါတ်3ဝါယောလေးလို့တယ်ဟုတ်တယ်လေအဲ့ဘလောက်ဝေဝေသေလာတာဝိုင်းရပါချင်းနေမသိပါဘူးဒီမှာအဲ့ကကလီကလူဖြစ်နေပြီစမ်းဘာမှဆန်ဟိုဖက်အိမ်ရဘူးကိုနဲ့ကောင်းတဲ့ဝေဒီထဲချက်နေတာပဲထူချတဲ့အနက်ကလေထဲမှာပါလာရင်အနက်လေအောင်းလိုက်မှာအခုဆိုလေရှူနေတာပဲအနက်ရလာချင်းချတဲ့အနက်မပါဘူးလေဘလောက်ပဲအောင်းဆက်တဲ့အောင်းဆက်ရှူတယ်ဘာနဲ့မှမရပါဘူးဘာလို့ရှူပြီးတော့လေလေကတော့ပုံသေးပဲเนาะအနေသည်ခါရာအာယုံဆိုင်ပါအာယုံဆိုင်ပဲနေနေเนาะအဲ့နက်ကနှာခေါင်းထဲလေနေတဲ့တာဝင်ဝင်လိမ့်မယ်အနက်နေနဲ့ဝင်လာမှာဟုတ်ဟုတ်ပြီเนาะဒါကာနာပြီးတော့ဇိဝဒီနေ့ရောအဲ့ဒါနေပဲပြီးပါမယ်ဒီနေ့ဘာမှပြန်မှာမဟုတ်နော်စေဝါရှာတကယ်နော်ဒါရီကကိုမှရှိနေတဲ့ဟာပဲရှိနေတဲ့ဟာဦးဇင်းတို့ကဂရုစိုက်ဘူးအပြင်မှာရှိတာပဲဂရုစိုက်ပြီးတော့သင်တော့အပြင်ဟာတိတ်ကျွမ်းတယ်ကိုခန္ဓာကြောင့်မေးတဲ့အခါမှာဆိုရင်ဘာမှပြောတတ်ဘူးမိမျက်စိမြင်တယ်ဆိုဘာနဲ့မြင်တာတော့မျက်စိနဲ့မြင်တာပေါ့ကွာဘာမြင်တာတော့မိမြင်တာလေဒီတော့ပဲဗျမင်းလေခန္ဓာရတာဘလောက်ကြာပြီတော့ဝေးကြရပြီမိဘာတိတော့သိစရာမလိုဘူးလေငါ့နဲ့ငါပေါ့လုံးဝမလျှော့ဘူးမာနတွေတကယ်တော့တော့သုံးမကြတာအရိယတွေကလေအပြင်ထက်အတွင်းကိုပုံပြဆိုင်တာအတွင်းပြဆိုင်တယ်ဆိုတာအလှပြင်တာပြောတာမဟုတ်ဘူးရုပ်ရဲ့ဖြစ်ပြပုံနာရဲ့ဖြစ်ပြပုံပြဆိုင်တာဖြစ်တော့လေဘသူ့ကိုမှတော့မထိခိုက်တော့ဘူးပြီးတော့ခန္ဓာမှာဖြစ်ပျက်နေတဲ့အရာမသိဘူးဆိုတော့သူမှမရှိတော့ဘူး။ဒါအရိယာတွေကိုပုရုဇဉ်ကသူမြောက်စေမစားတယ်။အရိယာကကိုယ့်ကိုယ်ကိုစေမစားတယ်။မင်းရောမင်းကြီးသူများကြောင်းဆိုရင်လေအတင်ပြောစက်ကိုရှိတာ။တယောက်တည်းမဟုတ်ဘူးအကုန်ပြောတတ်တာ။အမလီပြောတတ်လိုက်တာ။တလောလေးရတာပဲ။ပါတယ်စုတပတ်ကြောင်းပြောကြဆိုကြတာ။ပါတယ်စင်လိုက်ဆိုလားသူတို့ပဲပြောတတ်တယ်။စင်မလိုက်ရောပြောကြတာပြောတတ်တာပြောတတ်တာကိုကြောင့်ကိုပြောကြည့်ပါလားကိုရောပါလဲကိုကစင်လိုက်တာစင်မလိုက်တာတူတူပါပဲ
ويقولوا بوام علي تندرا دشاو لو مش سوجا باز كوما شيدا كندا جام سيمون سابو تمياما باشيدا سورا كو تيجينا اكون ليلا دانا ملي مويازا دولو تيجي سكا بيان بلو لي بو ابا بيان ما بيدنا واسا تيم بيو جينو بو كو جاو كو تيم بيو سيما مشيدا كو لي سين وا تي شا با با لو لي سو كو متي بو تجينا تلاي دا بي شيدا اكو لا مي سين وا رارا ويتي بو نو شانه بدل اساسا ده كا ويتي سيسن شي لي လောဘလည်းဖြစ်နိုင်တယ်ဒေါသလည်းဖြစ်နိုင်တယ်အဲ့လောဘဘယ်လိုဖြစ်လာလဲအဲ့ဒေါသဘယ်လိုဖြစ်လာလဲဆိုတော့ခါမှမတွေ့ဘူးအခုဖြစ်ပုံသူပြောမှာဘာလို့လဲဆိုတော့ဒီစိတ်ဝါပတာရာရှာရှိအောင်လည်းမရဘူးရှာကောင်းရမယ်အရသာခံနိုင်တဲ့အကြည်ဓာတ်ရှိရမယ်ကြပြီလားဆိုတော့မရဘူးဒီတိုင်းနေလို့ဘယ်လိုရသာသိမှာတော့ညာအောင်နဲ့တော့တိုက်ရမယ်ဒါကြောင့်ဖတ်တာခေါ်တယ်သူအောင်နဲ့တိုက်ပြရတာအောင်နဲ့တိုက်မယ်ပါနဲ့တိုက်မှာအောင်ဝရာတာယောအရာသာပါတဲ့အာယုံဖြစ်ရမှာချိုငန်ချင်းဆက်ဖန်ခါအဲ့ဒီရာသာတွေကတခုခုဖြစ်ရမယ်ပြီးပြီလားမပြီးသေးဘူးနံပါတ်3အာဝိရဏအာဘောဒံဘုရားတိတာအာဘောဒလို့ရအစိုးဒက်လေအစိုးဒက်လို့တော့အပြင်းနေတော့ရိခိုက်ပြီးထက်လို့မရဘူးလေအမြဲတမ်းထွက်ပြေးနေရတာကြည့်ဒါစားထဲမှာအမြဲတမ်းရှိရှိတယ်တော်တော်တူတူဆန်းဆန်းပြအာဘောဒံအဲကြောင့်ကြိုက်တဲ့ချိန်ကိုပါစားတဲ့ထက်လာအရသာမသိစမ်းဖြစ်ရှိအဲတခုတော့ရှိတယ်ရှာတော့မထုံနေတဲ့ပေါ့တားဆက်နေတဲ့အခါပြီးတော့မာလာရှန်ကောင်အထုံတိုက်ရပါတယ်အဲ့အထုံကြီးထိတ်ပြီးတော့တားထုံသွားတဲ့အခါမှာလည်းပါဆာဆာရတာတည်တော့အရာသာတစ်ခုခုပေါ့အာယုတစ်ခုကလွှမ်းမိုးသွားရင်ပေါ့လေလွှမ်းမိုးသွားရင်သူမတည်တော့ဘူးတာရပြစ်စီသွားတာအဲကြောင့်ဇေဝမတရာရှိရမယ်ရာပန်ရောရှိရမယ်အရာသာတည်ဖို့တော့ပါလားအာဘောဓာတ်နဲ့ရှိရမယ်ဓာတ်တည်းမကဘူးလေမနေတိကာရမနတိကာရအောင်းနဲ့ဆက်ရမယ်အဲ့ဒါမှအကျိုးတကယ်ပေးတာအခုခေတ်လူတွေကလေစားတာစားတာဗျအာရမဖြစ်တော့လေခန္ဓာကိုပြောတော့မှထွားဖို့တိပီတိပီစားတယ်အာယုံကရူပယုံအာတန်နေတာပေါ့စကုဒ္ဒရာကတိပီတော့သူမစားဘူးလားစားတယ်နွားရည်လိုပဲနွားရည်လည်းတရားစားနေတာပဲလေဝါရှေ့တီဝါနေတာပေါ့ဝါတာသိလားလို့မသိဘူးမေးမဟဲ့မေးပါလို့ကထမင်းစားနေရလေတဲ့မေးမှာထမင်းစားမှန်းသိတာမနဲ့တိခါတာဒါကြောင့်မို့ထူးထူးခြားခြားရတာပါမှသူသိတော့တာချင်းနှောတာငန်နှောတာတံမြုပ်ပါလာမှသိတော့တာဘာလို့ဆိုရင်တော့မထူးဘူးတလောက်ပြီးတလောက်စားပြီးသွားတာပဲဘာရတာမှမသိလိုက်ဘူးဒါအခုတော့ခန္ဓာကိုအသက်ရှင်ဖို့အတွက်အဓိကတောင်းဖို့တာသူစိန်ဝါဆိုတာဇီဝိတအပွားတယ်အသက်ရှင်ဖို့အတွက်အရာသာထက်ပြရတာဒါစိတ်ဝါခေါ်တယ်။မျက်စိနားနှာခေါင်းကိုယ်ထက်စိတ်ဝါဥစ္စာလိုခန္ဓာကိုယ်အတွက်ပေါ့နော်။ပို့ပြီးအကျိုးပြုတယ်။ဒါသတိထားပြရတယ်။စားတဲ့အခါမှာအာရုံစိုက်စားရတယ်။ထိကြဝါပါတယ်။ထိကြဝါဆိုတဲ့မနတိကာရခေါ်တာ။ဒါဆိုအရာသာမသိဘူးလားသိတာ။ဒါဆိုရှင်မအရာသာသိတော့ဒီလိုလောဘမဖြစ်ဘူးလား။ဒေါသမဖြစ်ဘူးလား။အော်ဒုက္ခပဲ။ရတာမသိလဲလောဘဒေါသဖြစ်နေကြမယ်ဒီနော်ဒါကဇေဝါနောက်ဆုံးကတော့ကာယပေါ့လေကာယဒွါရဝိထိထိတဲ့အခါမှာတိပြီးတော့စိတ်စဉ်ဖြစ်ဖို့အတွက်လိုအပ်တဲ့အချက်တွေပေါ့လေဘောတော့ကာယဘာလို့လဲဆိုရင်တိကာယဒါရဒူရေခန္ဓာကိုယ်မှာထည့်ရင်သိနိုင်တဲ့ခြေနေရှိဖို့လိုတယ်။အနာဒီယောဂဖြစ်နေရင်တော့ခြေတော်တိသိမှာမဟုတ်ဘူး။ပြီးတော့တချို့လက်အတုတတ်ထားတာရှိတယ်။ခြေတော်တိထိမှန်းမသိဘူး။ကာယပဒါရမရှိတဲ့နေရာလို့ဆိုခန္ဓာကိုယ်မှာရှိတယ်နော်။စေပေမှာကာယပဒါရ
Shibu. Toa ma kaya pataram shibu. Lette ma kaya pataram shibu. Chide ma kaya pataram shibu. Amuri ma kaya pataram shibu. Tajam amuri uti danya manau. Seventy danya manau. Dide me lette uti dan. Oh, dide ti lubam shibu. Chia dide ni nara wede. Atane. Toa ti nido. Toa di dan manau. No? Ta kaya pataram shiame. Palule not a never name potter by a push to Iowa. Tiame Bobia Potter Bajo Tiame, Matibe Nero Matibu no, Tima Tida. Who's a missing Minakama? Oh, Adali a gonida. Cadine, Adali a gonida. Ada gonida, Tima Tida. Twinidia, Minia, Donia Mulu, Ada gonida, you're a degree of the Ibu Lemo, Wa, or Tima. มติหิมติโบเมสิกาอย่างเวติมาโชราจันทร์น่ะเมสิกาไม่ติบุชิมิยชราจันทร์น่ะเมสิกาไม่ติดาเปียวดิโอจีโอมีมันไหนอ่ะแลนี่มีนานเนี่ยเจนน่ะมีนานเนี่ยเจนน่ะติอ๋อตลอดจ้วยเนี่ยแต่ที่เนี่ยจะมุโลติดาป่ะเนาะปฏะปายงทีอาเมทีอาติบุตรปาลุแล้วสิงจักกะปฐวีเตโต Patawi Marada de Mono, Ma, Jan, Lee, Yo, Chobo. Then you tell them, oh, Minyaneda, oh, Chora. Patawi Zura, Mighty Nadam Lone, no? Yora Lepet, we bear Marana, but we bear Chora Lepet, we bear Jan, Lepet, we bear. Obino, Pido, never leave Badulism, Manette, the Gara. Who's a Kanagual and Yenan Tina? Oh, Janet. You get a teen, Kim Sammy. Tiny, teeny rabbit, eight a teeny rabbit, Kim Sagan. And then they got a machine. But Jamadog is a minute, eight a comas and Bhutani are five and two. Can a lemon is Daja did it. I am beside them, did I build up? Eight reason, you know, I am beside Bully. Eight of our side, I will tear outside our mouth. Manadi got us. Manadi got outside it all. Janet teeny rabbit. Bijine tini abe dida po no ta kaya dora wuti pepo ta pesa dora wuti alo aku po no aja mienja na sathi sure dora ngaku ne pade bi pemala pansinshin mishi bu ora wara shine a chong chong sega pira ne do a jo ta a chong ta la erna bezia pato Pada Bisia, Widena, Widena, Noma Pida, Pramata, Lina, Imagine Pada. Tibu Lure, Matin, Miyabu Tizia Shima. Obino, and a Borawara, a Jang Jang, a Jupiter, a Jang Jang Jupiter as well, Maja Pita to whom I'm Shibu, Sura, Tileda Pita, but do my beauty in Shibu, where young one is Sonazia Shido. Borawara, eh? Diga Muigaro. Awaiza tana uba dan pyo bo me mjo ba pye do dukkha bo yo mi da da ke wala da dukkha ka da da tamu di yo dukkha pye ma la me ni ne di dukkha kin a lo kha le dukkha chong na ne a chin ne shi ba yin ne dukkha kin a ma chu sa kha be ne ba le kwa dukkha so da a lo pyo de ke de ke dukkha chong ma e dukkha mya lai da pyo lo mi ya naw a sa ka ne dukkha ko shin pi ya de u sin lo le mi le Doga, Jale Doga, Nayale Doga, Sale Doga, Tile Doga, Doga, Rejibe. I should be the Buddha Warali. A gummy warama mobene, a swimming waraji, with a swimmy canam ho. Ya, ya, swanamu, giame, do you? Swanamu, you babido. Oh, these on your mamma. Can I machine a ya, Miss Sura, counsel me? Lurika can I machine a swim by Pito? Jam my gown of Yoka Lee than Lee, name gown of Jimat Kalabian, not home to Jin. A same be don't have Yoka de Luriuli, a same be the Kalabian rich indeed. Dogazura a china she be made low, a same be the Kama, Doga, many that day. Many muzzle of mine look. As she met Yaya Doga with a mean with you, Pamia loves our model. Meo Mabo. Blows on a good ammo.
لو سامع مسلوب هو بيونا ششيني شيميا هي بيزي ما مسوي ليه سولي سولو يا لي أم مسوي فلو ما سنتين به يو سيم بونه نو مين اللي نبيان دي بورا ولا ششيني مسانا اللي بيورا لهم هو مدام اللي بيورا لهم هو سابا سابا أيا أيا أكون أجو كني كني نامولو بدو بمالة بيكوبي نيزام لو دلو بيا بمالة سوالم بيرو واسون شو كان سجاو شيبو توما سوبا توم سجيا توما سجيا سو سوبا تام دنيا تنيا سوام سورا رو مبينة بو نو أراغو دوري كا بيوجا را بو آه بورا وارا كا سومين وارا أكوما بيورا مو باو يالا تيغري كا بونا بيو كي را بي بونا نيا دوي تنجي جين تيا وغا مي بوزو ني را بو تيا وغا دواري رو ဘုရားရဲ့မကောင်းကြောင်းသူကကြားထားတာပေါ့လေမကောင်းကြောင်းတရားမဟုတ်ဘူးဘုရားကတော့အစွဲဖို့မြင်လဲတဏှာကြားလဲတဏှာဖြစ်တယ်အဲ့တဏှာကြောင့်လူတွေကဒုက္ခရောက်ကြတယ်ပေါ့လေအဲ့လိုပြောတာသူလည်းကြားမှာပေါ့ဘုရားဆိုတဲ့လူရကွာအစွမြင်ဝါရပါမြင်မြင်ကြားကြားနန်းနန်းဆန်းဆန်းထိထိမကောင်းမကောင်းမပြောနေတာဆိုတော့ဘုရားအသက်ရှင်တယ်ပေါ့ဘာလို့လို့ရောက်ပါတော့တိတ်ပဲမရှိတာအဲ့ဒီနေ့ရောက်တယောက်ကတော့တော်လေးဆူရစ်ဖြစ်တာပေါ့လေအဲ့ဒါနဲ့ဒီလူရဲ့ကိလေသာကင်းရမယ့်ခြေနေပေါ့နော်တွေ့တော့တရားကမိဘဆိုတဲ့လူစီကိုလာတာအဲ့ချိန်မှာဟိုပုံနာမရှိဘူးမိဘဆိုတဲ့လူကဖခင်ကိုသိကြည့်တာပူဇော်တာပူဇော်တာပဲလေအာနေရာကြီးပြင်ပေးတာဒါမဲ့နေရာပြင်တာပြင်တာလေပုံလုံးမရှိသေးတာဖခင်ကဘာလို့စောင့်နေမှာတော့ကိစ္စရေးသွားတာပေါ့ဘုလိုလာရောလာတော့နေရာလေးအပေါ်တစ်ခုတွေ့တော့သူတို့ခင်းထားတာတော့ဂေါရမတို့ခင်းထားတာအာသူအစားထဲမှာပြပြောနေတယ်လို့ဆိုပြောတာမိတော်တော်တတိရှိနေတာမိထိတ်ထိတ်ပြောလေမတွေ့လို့ပေါ့ကွာတွေ့မှာပြောတယ်အေးပါဗျာမင်းတွေ့ပြီတကယ်တွေ့တာပဲဘုရားချိန်ထားတာကိုပြန်ချိန်ထားတာမဟုတ်ဘူးနော်မတည့်တဲ့လူနဲ့ချိန်လို့မရဘူးဘုရားချိန်ပြီးသားလာတယ်ပြောတယ်လည်းညောထိုးပြီးတော့ပါလေမျက်စိကမြင်လဲပြဿနာနားကြလဲပြဿနာမျက်စိနဲ့မှမခံစားနားနဲ့မှမခံစားရင်လောကကဘာလို့လို့ရမှာတော့အပြစ်ပြောလို့ဘူးမဆုံးနိုင်ဘူးအာဘုရားကိုဖျက်နားထောင်ရတယ်ပြောမင်းပြောလို့ပြီးပြီလားပြီးပြီသူမှပြောစရာမရှိတော့ဘူးအပြစ်တင်စရာကုံသွားရင်ပြောစရာမရှိတော့ဘူးအေးမင်းကငါ့ကိုအစွန်းမြင်ဝါရလို့ပြောကောင်းပြောမှာပေါ့အစွန်းမြင်တာမဟုတ်ဘူးမြင်စရာကအဆိုးဖြစ်နေတာမင်းပြန်စမ်းသပ်ကြည့်မင်းမက်စီကမြင်ပြီတဲ့မင်းမြင်နေတာလေမြင်လိုက်ပြီမင်းပြီးသွားမှထင်တာအပြီးဖို့လိုချင်တာလိုချင်တာဖြစ်အောင်မယ်မင်းမရရင်မလုပ်မှာအဲ့ရခိုက်တာပြဿနာရှာလာမှာမင်းဘတော်မှမပြီးဘူးမင်းခံစားခြင်းနဲ့ပဲပြောပြောစံစားခြင်းနဲ့ပဲဆိုဆိုချိုက်တယ်လို့ပြောအဲ့မြင်ကြားနံစားထိမှာငါဆိုတာပါလာရင်တဏှာကက်လာတဲ့အတွက်ပြဿနာပေါ်လာတာပဲမင်းကဥပမာတစ်ခုပေးမယ်ကွာနုနာပြစ်တာမင်းကြားဘူးလားကြားဘူးရတယ်ဖေဟာနုနာဖြစ်ရင်အေးရင်ခံစားနိုင်မှာပိုးရရလေထားတယ်ပြောတယ်ရားတာပေါ့နော်ပိုးကဟာရားတော့လေဘာလို့လဲဆိုတော့မိกินရတယ်မိပိုးတော့မိกินလိုက်တယ်ဟာအရာပြေသွားတော့ဟန်ကြတာပေါ့ဒါပေမဲ့မိကအမြဲတမ်းกินနေမှာအရာပြေမှာမိကအမြဲတမ်းမกินနိုင်ဘူးဒီတိုင်းပဲမျက်စိကမြင်နေမှာခြေနဲ့တာအမြဲတမ်းမြင်နေလားမမြင်ဘူးမမြင်တော့ဘာဖြစ်လဲပြန်ရှာမမြင်တော့ပြန်ရှာမိကိုခဏခဏဖိုးနေရတယ်လို့မိဖို့တာလွယ်တာမဟုတ်ဘူးလေမိစာရှာရအောင်မယ်မိဖို့မနေရလောအောင်မယ်မပြီးသေးဘူးမိချေရရှာအောင်မယ်အစုံအလုပ်ရှုပ်လိုက်တာမင်းကလေအရာပြေခြင်းတဲ့ဆိုတဲ့စကားတစ်ခုနဲ့ဘယ်တော့ဒီအလုပ်ရှုပ်တော့မင်းသိလားငါအပြစ်ပြောတာမဟုတ်ဘူးငါတို့ရဲ့ရှင်သန်မှုကအပြစ်
ဖြစ်နေတာအပြစ်ကိုအပြစ်လို့မြင်ဖို့တော့ငါတို့ပြောတာအဲ့မှာသူစဉ်းစားအာဟုတ်သားပဲသူမွေးခဲ့မွေးကလေးကပေါ့နော်မျက်စိအလိုနောက်လိုက်ခဲ့တယ်နားရဲ့အလိုနောက်လိုက်ခဲ့တယ်နှာခေါင်းရှာကိုယ်ရဲ့အလိုနောက်လိုက်ခဲ့တယ်ပြီးရဆိုတခါမှမရှိဘူးဖြေးစာဖြေးပေးတာခုနမီးစာလို့ပေါ့နော်လှုပ်လိုက်တယ်ရှုပ်လိုက်တယ်ကုံသွားပြန်ပြီးပြန်ရှာပြန်ရှုပ်ပြန်ရှာပြန်ရှုပ်ပြီးဘယ်တော့နားမှာမှန်တယ်ဗျာအခုမှစဉ်းစားမိတာလူတွေကခံစားရတာကိုပဲသွားတွေ့တာကိုအဲ့ဒီခံစားဖို့တော့ဘလောက်လှုပ်ရှားဆိုသိလားထမင်းတဏ္ဍကောင်းကောင်းစားနေတာဟုတ်ပါပြီအဲ့ထမင်းတဏ္ဍစားဖို့တော့ပညာရများသင်ခဲ့ရတယ်အဲ့ဒီအများပြက်ခဲ့ရတယ်အလုပ်တွေလည်းအများရှာခဲ့ရတယ်ဒါပဲလားဆိုမဟုတ်ဘူးပိုက်ဆံပေးမဲ့လူငေါ့တောင်လည်းခံခဲ့ရတယ်ပြီးသွားရောလားမပြီးသေးဘူးရောင်းတဲ့ဆံကိုရှာသေးတယ်အဲ့ဆိုင်ကကိုသွောဝဲတဲ့ခါမှာမကုတ်ကုံသွားရင်ပြဿနာရှာနိုင်သေးတယ်မပေးနိုင်ဘူးအစားတလုံးပဲတစ်ခုတည်းပဲရှိသေးတာနော်အာရှာတော့တစ်ခုတည်းပဲပြောသေးတာမင်းဘယ်မှာပြီးနိုင်မှာတော့ကွာမပြီးနိုင်ဘူးမပြီးနိုင်တဲ့ခီးကိုရှောင်းနေတဲ့ပုဂ္ဂိုလ်မရောက်နိုင်တဲ့လမ်းကိုရှောင်းနေတာအဲ့ဒါကြောင့်ငါပြောတာလေအာဟုတ်သားပဲဟုတ်သားပဲဘုရားမျက်စိရှိမြင်လိုက်ရင်ပြီးပြီမဟုတ်ဘူးကြည့်ကျင်တာကိုရှာကြည့်တာအဲ့ပြဿနာမျက်စိကမြင်မှာပဲလေဒါပေမဲ့မြင်အောင်လက်ကျင်တာမေ့ကြည့်ပါနာကြားမှာပဲကြားတဲ့အတန်ကလက်ခံမယ်ဆိုရှိလို့လားမဟုတ်ဘူးငါကြားကျင်တာလေးမှာနားထောင်ပဲအနက်လည်းဒီတိုင်းပဲရှုမယ်ဆိုတာအနက်မှန်တယ်မြင်ငါရှုရဲဆိုမရှိဘူးငါရှုခြင်းနဲ့နဲ့ပဲရှုပါဒီတိုင်းပဲပါဇက်ဟိုပါဇက်တဲ့ဗာထက်တဲ့လက်ဘင်းကြောင်ရင်အားလုံးကအတူတူပဲဒါကမစားခင်ကပြောတာတရားအားထုတ်တဲ့ချိန်တရားနာတဲ့ချိန်မှာပြောတာတကယ်တကယ်စားပြီဆိုရင်လေကိုမကျက်တဲ့အရာသားပဲဖြစ်ဖြစ်ကိုစိတ်ထဲမှာမစားချင်တာပဲဖြစ်ဖြစ်အပြစ်ကမြင်လာတာမျိုးတက်စင်ဘေးနားမှာရှိတဲ့လူတွေအပြစ်ကမကင်းသလိုကိုကိုယ်တိုင်လည်းအပြစ်ကမကင်းဘူးတာပြဿနာရှာတာနဲ့တူတာပေါ့သုံးတဲ့ပြစ်တဲ့တူတူပဲဗျာဒါပိစတော်ရဝီထင်းနဲ့ပတ်သက်ပြီးမကောင်းမြင်ခဲ့တဲ့ပုံနာတရားကိုအကောင်းမြင်ဖို့အတွက်ပြန်ပြင်ပေးရတာအမှန်ပဲဗျာဥစ္စေတော့အဝိဇ္ဇာတဏဥပါဒံရှိနေတည်တည်ရည်စီကမြင်တာကိုလက်ခံမှာပေါ့နာကကြားတာလက်ခံမှာပေါ့သူကြိုက်တာကိုရွေးပြီးတော့ကြည့်တာသူပြောမှာပေါ့ဒီအမျိုးစင်းနဲ့ပြောကြည့်တာလေရပါတယ်ကြည့်ပါမလေးမငားပါဘူးဥစ္စေတော့မျက်စိနဲ့မငားပါဘူးဘာငားစရာလားကြည့်ရတယ်ကြည့်ဒါပေမဲ့ပြဿနာတက်လာလိုက်တယ်ရှင်မဘာမှပြဿနာတက်နေလို့လေဩသူတို့ကလေလည်းနဲ့ကိုင်းပြီးစစ်ဖြစ်မှပြဿနာလို့ထင်တာကိုဗျာအေးပြတဲ့ညာတွေအစားပြတဲ့အရာတွေကြုံလာမှာအဲ့ဒါကိုသူကပြောပြတာเนาะအခုမျက်စိနားနှာခေါင်းရှာကိုယ်နဲ့ပတ်သက်ပြီးဖြစ်တဲ့ဆိုတာအကြောင်းတရားတွေတိုက်ဆိုင်မှဖြစ်လာတာငါကြောင့်ဖြစ်တာမဟုတ်ဘူးသူကြောင့်ဖြစ်တာမဟုတ်ဘူးဒါကြောင့်မို့ဒိဋ္ဌိကိုလျှော့တော့ဒိဋ္ဌိကယော့သွားရင်တဏှာယော့ကိုယော့တယ်ဒိဋ္ဌိအာကြည့်လို့တဏှာအာကြည့်။ဒါကြောင့်သောတာပတ္တိမေရတဲ့ပုဂ္ဂိုလ်ကတဏှာမသိဘူး။ဒိဋ္ဌိသေးတယ်။ဒိဋ္ဌိသေးတာနဲ့တဏှာရော့သွားတာ။အပြစ်လို့အကြောင်းတရားကြောင့်ဖြစ်နေတဲ့အရာတစ်ခုကိုငါဘာလို့ပါဆွဲနေမှာ။ဒါတရားကိုလေ့လာတဲ့ပုဂ္ဂိုလ်တွေသိနိုင်တဲ့အခြေအနေပေါ့နော်။အခုဆိုရင်ပစ္စတော်ဝိသီဖြစ်ခြင်းအကြောင်းမှာမျက်စိမျက်စိဆိုရင်သကုပ္ပတာရူပါယောပြီးတော့အာလောကအလင်းအောင်ပေါ့နော်မနတိကာရနားဆိုရင်သောတာပတ္တာသတ္ထာယောပြီးတော့အာကာသမနတိကာရနှာခေါင်းဆိုရင်ခန္ဓာပတ္တာခန္ဓာယောဓက္ခဝါယောဓက်မနတိကာရပြီးတော့ပဇက်ဇေဝပတ္တာရတ္တာယောအာဘောဓက်မနတိကာရခန္ဓာကိုယ်ကာယပတ္တာပောဋ္ဌဘာယောပထဝီဓက်မနတိကာရသူအကြောင်းနဲ့သူသွားတာเนาะအရာအလုံးပေါင်းဖြစ်တာမဟုတ်ဘူးသူအကြောင်းနဲ့သူဒါကြောင့်မို့ပင်စားတော်ဆိုခွဲပြီးပြောရတာနောက်ဆုံးတော့ခန္ဓာကိုယ်အသုံးပြုတဲ့အခါမှာဘယ်လိုအသုံးပြုနေလဲဆိုတော့သိတာပေါ့เนาะသိလဲသိသင့်ပါလေမသိပါဖြစ်တော့ဘာဖြစ်ပါအဲ့ဆိုဘာမှဖြစ်သင့်မလို့ရပါဟုတ်เนาะတောက္ကရဲ့ညမှာဆိုတောက္ကပြိတော့တောက္ကတုံ့နတာဥပါယတာညမှာဆိုတော့
ကျားစရာကိုကျားတဲ့နေရာထားပြီးပါဆွဲစရာဖြစ်မတော်ပါနဲ့ကြားစရာကိုကြားတဲ့နေရာထားပြီးပါဆွဲစရာဖြစ်မတော်ပါနဲ့ဘာဖြစ်လို့လဲအစွဲခံရမှာဆိုလို့ဆွဲခံရပြီးဆိုရင်ဆက်ဆက်နှောက်အောင် ဆက်ဆက်တော့နာတရားတတ်ပါတယ်အဲ့ဒီချိန်မှာကုဘာကဲပါဆိုတာသိတော့ကြာသွားတတ်တာကိုဗျအဲ့ကြောင့်ဗုဒ္ဓရဲ့ဓမ္မကိုလေ့လာသိတယ်ဆိုတာကျောက်ကျောက်နဲ့ကျောက်သိပြီးတော့ငါဘောတူဘောအဲ့ဒါနဲ့ရုပ်ပါလားဆိုတဲ့အစွဲကင်းဖို့အတွက်သင်ယူပါတာပါเนาะဒါကြောင့်တရားချစ်ခင်တို့ဇေယျနေနဲ့မိမိတို့ဘောရှင်သန်စဉ်ကာလမှာဗုဒ္ဓဟောကြားမြတ်တရားများကိုကျင့်ကြံကြုပ်ပွားများအားထုတ်ပြီးတော့ သေးစားလေးပါမြန်မြန်ကိုပန်းချတင်းတင်းသိမြင်ကဘုရားဆရာရှိတဲ့အရေးကြီးသူတော်ကောင်းမြတ်မြတ်ပါဘုရားပြည့်တဲ့နိဗ္ဗာန်ကိုလေးမြန်စွာမြတ်မှာပြုနိုင်တော့သူတော်ကောင်းများဖြစ်ကြပါစေကောင်းတည်း Siren, take it to.